meneja seni ni shi ni januri sangana ni sa to gm ti chinga miranda bring it here bring it here omicron could be fast read of light towards living with covid 80 thousand some are Papiyamawa. O Mankronga. Kubini at ni do Nitangu. Linda y a Patama Yangji. Lady UK government scientists predict possibility of less severe period, but once we are not there yet. You can so yeah, yeah. They may be like saying Come on, like that, no. She can't do it. They may be in terms of to be able to pull up here in Bali. Do dole three level like that. I do. It need help. Do I have to no? Do I do my book? The emergence of Omicron, Omicron could be the first ray of light who was living with COVID as an. and admit this according to the government sites advisor so ya ye thibae pinyashin champee ya shi yochaje ya ka ro omicron polajin ha ha de naru di kap yoe ka ji pi song mae bu u ni ne dei covid bu ne atudu ni thai ya ro mae so de ni thai ya ro mae so de niya bu u ti ro mae လင်းနေပထမဂျံကြီးပဲ။ကြိုကျေနာကအိုမိုက်ကရောနာပေါ်လာတယ်အထူးပြောနေပေါ်လာတယ်။အဲ့တော့အိုမိုက်ကရောရဲ့အနေအထားနဲ့ကာဝေးဆီးထူရတဲ့အနေအထားများကိုနှိုင်းရှင်းလိုက်တဲ့အခါမှာ UK နိုင်ငံရဲ့သူတို့တွေ့ရှိတဲ့တွေ့ရှိချက်အများကြီးက UK နိုင်ငံမှာကာဝေးဆီးပထမဂျိန်ထူတာပြတဲ့လူ57တန်းဒုတိယဂျိန်ကာဝေးဆီးထူတဲ့လူ48တန်း တတိယဂျင်ကာဝဆေးထိုးပြီးတဲ့လူ35%ဆိုတော့လူဦးရေတော်တော်မများပါဘူးဘာစီလို80% 90%ကပရမဂျင်အားသက်တက်အောင်လို့ဒုတိယဂျင်က58%ထိုးထားပြီးပြီတတိယဂျင်ထိုးထားတဲ့လူက35%တော့ထိုးထားပြီးပြီအဲလိုကာဝဆေးထိုးထားတဲ့အနေအထားများကြောင့်ပေါ်လာတဲ့အိုမီခရွန်ကဒီကာဝဆေးယာဘောသူသိမဟုတ်ရဲ့သူ့ရဲ့အနေအထားများယာဘော အနည်းရှိတဲ့ပိုးအဖြစ်ကနေတိတ်မဖြစ်ဘူးဒါပေမဲ့အပြင်းထန်တော့ကုဆက်တယ်အဲ့တော့ less severe တိတ်ပြင်းထန်တော့ဘူးဖြစ်တဲ့အတွေ့အနည်းမှပေးနိုင်တော့ဘူးဖြစ်တဲ့အတွေ့ဓာတ်တို့ဒီပုံမှန်ဒီ골ဘောနော်ကိုဆိုတာကဖျားနာတဲ့ပုံစံနဲ့ပဲကိုပိပူကဖျားနာတဲ့အနေမျိုးပြောင်းလဲသွားပြီးတော့ဓာတ်တို့လည်းရေရှိအတူတူနေထိုင်ရတော့မယ့်ဆိုတဲ့အလင်းတယ်ပေါ့နော်ကျွန်တော်တို့မျော်လင့်နေတဲ့

I went to Kupere, Dr. Micah Babiolesu, to the University of Warwick, to a professor. Warwick University, Pomoka, um, Babiolesu, Omicron could be the, an indicator that in the future there may be a less severe variant that is similar to the common cold. Omicron, um, Babu Nubiani Lesuro, Anagama. သိပ်မပြင်းထန်တဲ့ဒီအသွင်ပြောင်းတွေပဲပေါ်လာတော့မှာပေါ့။နောက်အနအနကမှပေါ်လာမယ့်အသွင်ပြောင်းတွေအမျိုးမျိုးရှိမယ်။ဒါပေမဲ့အဲ့ဒီအသွင်ပြောင်းသွားတဲ့ဗေဒင်တွေကသိပ်မပြင်းထန်တော့ဘူးဆိုတဲ့ရှင်းပြီလက္ခဏာတစ်ခုပဲတဲ့။ဘို့ဆိုလိုချင်တာကသိပ်မပြင်းထန်တော့ဘူးဆိုတာကျွန်တော်တို့ပုံမှန်ဖြားနာတဲ့နာစီးချောင်းဆိုးတဲ့ပုံစံမျိုးပဲဖြစ်တော့မှာေဆိုတဲ့ရှင်းပြီလက္ခဏာပဲတဲ့။ အပြင်မဲ့လေတဲ့ကိုပီကိုပီဂျူနာတွေကကူဆက်မှုတွေကတော့ UK နိုင်ငံမှာတော့ဆက်လက်ပြီးတော့မြင့်တဲ့နေတော့မယ်စေယုံတက်နှုံကလေမြင့်တဲ့နေတော့မယ်ဒါကြောင့်တဲ့ we are not quite there ငါတို့အိဒီအနေထားတော့မရောက်သေးဘူးတော့ဆိုင်းရောက်တော့မယ်ပို့ we are not quite there yet. The thing that might happen in the future is you may see the emergence of a new variant that is less severe. And ultimately, in the long term, what happens is COVID begins to You have a less severe vision. I have a friend who has a very bad vision. I told na that he has a very bad vision. I told him that he has a very bad vision. I told him that he has a very โซโลเจน่าကရရှိမှာဂူပိကြီးကတပြေးပြေးနဲ့အဒမ်မီဖြစ်သွားတော့မင်းဘယ်လိုပြောမလဲကက်ဘီယောကကြီးပြီးဆုံးသွားတော့မင်းအမ်ပြီးတော့သူတို့ဒီမပြင်းထန်တဲ့ပူတွေကိုပဲသူတို့ဆဲလက်ပြီးတွေ့ရတော့မှာလေသူတို့အပြင်ပြောင်းရင်းအပြင်ပြောင်းရင်းအပြင်ပြောင်းရင်းနဲ့ကျွန်တော်တို့ခန္ဓာကိုယ်ကခုခံအားတွေအားလည်းတက်လာတယ်ဟိုကျွန်တော်တို့တရင်ကူးကူးဆက်ထားတဲ့ခုခံအားချက်တော့လည်းကောင်းသူဒီမဟုတ်လည်းကာကွယ်စည်းတွေချက်တော့လည်းကောင်းကျွန်တော်တို့ခန္ဓာကိုယ်တွေမှာ had immunity ဒီဖြစ်လာတဲ့အခါကျတော့ covid ပိုးကကျွန်တော်တို့ကိုအသွင်းပြောင်းလာပိုးကမတိုက်ခိုက်နိုင်တော့ဘူးတဖြည်းဖြည်းယော့ပါသွားမယ်အဲ့ဒါကဓာတ်လို့ကျွန်တော်တို့ဖြစ်ချင်းနေဒီကပ်ကပ်ပီကာလာကြီးပြီးဆုံးတော့မယ်ရှိသေးဒီလမိတ်လက္ခဏာအဖြစ်သူကဇာပြောတာပေါ့ဖြစ်နေတာကပြည်သူတွေကိုညှို့လိုက်ချက်မူတီပေးတာပေါ့ဒါပေမဲ့သူညံပြောလာတာမျိုးပေါ့ဘူးလက်ရှိအွန်မိုက်ခရုန်းရဲ့ wie a chine go duat ji bi lo pyo da ba it's very similar to the pomanggo era poman phya yoyo nasi changso apya na ne a lo amdan tu ma ba re we lead that for many years ngar lo deino wa ni tan ga ye de pyo nasi changso poun sa myu ne ne paung myaw mya so a tu tu ni tan ga ye de di koban kho lo ko de poman nasi changso phya na da ne tu do ma ba re have made we we are not quite there yeah ngar au eti a ni tha ko do um. ma yaut de bu sa ya bu chi lan pye ni bi pyo chin da ga chi bi a tei lakkhana like mya bo have made pozerly pye nai da nah do omicron is the first ray of light the omicron ga aru pye paw la me a lein nay ya, parthama yang ji pye la nai ba de suggests that yo su chin da ga maybe happily louder ye she ma a tai phet wa nai le it is of course hotter bo re much more transmissible than the data na de po bi do ku set da pyan na na myan ni re which is concerned se po wa re heart tha bi me re match less we de bi do ma pyan tham ma bu re ni samaligo chanaw ga phap ya la wa da ta din pyan ni ni အယူကေမှာရှိတဲ့ဒီတိတ်ပံပညာရှင်မြဲကတို့ကစောက်ကြည့်နေတဲ့အချက်လက်များရအဲ့ဒီအဖွဲ့ဝင်တယောက်ဖြစ်တာပေါ့နော်ဝါဝိတ်ယူနီဘာစီတီရဲ့ဒီပါမောက္ခကြီးတောက်တဲ့ဆရာဝန်မိုက်ကဒါမနီကတိုင်းအော့ရေဒီယိုအင်တာဗျူးတူမာသူရခင်ကြီးချက်ကိုထုတ်ပြော၀ါတာကိုကျွန်တော် UK နိုင်ငံမှာရှိတဲ့သတင်းစာနည်းမကြီးသတင်းစာတွေအားလုံးမှာအိုင်ပေပါ The Guardian တော်မမြ BBC Sky News တွေမှာ다ပြောဆိုနေကြတဲ့다နောက်ဆုံး latest အခြေအနေခုတ်ကိုကျွန်တော်အတင်ပြပေးလိုက်ရတာတွန်လီကောင်မလေးကျွန်တော်တို့နိုင်ငံမှာလေးကျွန်တော်တို့တော်နာရီမှာကျွန်တော်တို့လူချင်းတဲ့ဒီမိုကရေစီအလင်းတန်းဖက်ဒရယ်အလင်းတန်းရဲ့ပထမဆုံးရောင်ကြီးကျွန်တော်တို့တွေ့လာရပါပြီမနေ့ကဒါ တ <laughs> ဲ့နိုင်ငံတိတိတည်းလည်းအာဆီယံကောင်းဆောင်၊ဖီအမ်အေ၊ဗီကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်စန်းရကီးဇင်လည်းပြည်ဆုံးသွားပါပြီ။သူကတော့အာဆီယံငါးချက်တဲ့ချက်ကိုအကောင့်တွေပေါ်နိုင်ခဲ့တယ်လို့သူကြွေးကြော်သွားတာပေါ့ဒီကရှင်လင်းဘောမှာ။အမေအဲ့ဒါတည်းသူပြောတဲ့သူပြောတဲ့စကားတစ်ခုကအလွန်အမင်းစိတ်ဝင်စားစရာကောင်းတယ်။မြန်မာနိုင်ငံကမလာကေဗုဒ္ဓနီရသတင်းစာရှင်လင်းဘောမှာနိုင်ငံခြားကကမ္ဘောဒီးယားနိုင်ငံနဲ့မြန်မာနိုင်ငံဝန်ကြီးပေါ့နော်။ ကူမြန်မာနိုင်ငံဆိုင်အာဆီယံရဲ့အထူးကုစရလေရာမြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်မဲ့အနေထားတွေရည်လက္ခဏာတွေအလို့အချက်လက်တွေနဲ့ပြေဆုံးပြီးလို့ပြောသွားတယ်။မင်းကတို့ခီးစဉ်ဝန်ကြီးချုပ်ဖွန်ဆိုင်ရခီးစဉ်ဆောဖနန်ပင်ရလေစိမ့်မရောက်တဲ့ဒရင်းစာရှင်လင်းပွဲမာတော့တို့အာဆီယံအချက်တွေရတစ်ချက်ကိုကောင်းတဲ့ပေါ်လာလိုက် ပေါ်နိုင်ပြီလို့သူတို့ပြောတယ်အဲ့ဒီကျမစိတ်ဝင်စားစရာအကောင်းဆုံးတစ်ချက်ကအဲ့ဒီချက်ကိုလောက်ချင်မှုဆိုရင်တော့သူပြောကျင်တဲ့ဒီအကောင့်တွေမှာပေါ်ခြင်းမှုဆိုရင်တော့သူတို့အရခီးစင်ကိုသူတို့အူဆောင်တော့လက်မခံဘူးဆိုရင်တော့လက်မခံတဲ့လူတွေကစစ်ဖြစ်တာကိုလူလားတဲ့လူတွေပဲဆိုပြီးတော့သူကအပိုင်ချပြီးတုတ်ပြီးပြောလာတာ သူရဲ့အူဆောင်မှုကိုလက်မခံတဲ့လူကမမပြိမာပြည်ရင်းစစ်ဖြစ်တာကိုအားပေးတဲ့လူတွေစစ်လူလာတဲ့လူတွေစစ်ဝါဒီတွေဆိုပြီးတော့သုံးလုံးပါလာ။အဲ့ဒီစကားရည်လေးကိုကျွန်တော်တော့အရင်စိတ်ဝင်စားတယ်။အပေါ်ရီပုံနဲ့ကျွန်တော်တို့ကတင်နေချင်းဖြစ်ဖို့အစဉ်ကိုရောက်လာပြီ။ဒုတိယလေ UK နိုင်ငံရဲ့အနေထားက ငါကမကဝဲစီထူတာလေယူကင်းငယ်လူကြီးရဲ့98ဈာန်ရဲ့ကာကွယ်ရေးတွူဘီဒါဖြစ်ရတဲ့ဟတ်အင်မြူနတီလို့ခေါ်တဲ့ယောဂပို့ကိုပြီးနိုင်တဲ့အဆင့်ကိုပေါ့နော်ခုကန်အားရှိနေတာကိုလည်းကျွန်တော်တို့ထည့်စဉ်းစားမှာပြောကျင်တယ်ကဟိုတကဘာလုံးတိုက်တာနဲ့တော့ပြောဖို့စောသေးတယ်ဒါကြောင့်သူလည်းသူလည်းထိတ်ချပြောတယ်သူသတိထားပြီးဒီဆောင်းပါးကိုသူအင်တာဗျူးကိုပြည်တာအလင်းတန်းလေးရှိပြီးလေလက္ခဏာလို့ပဲသူကသုံးနှုန်းတာ အမြဲတမ်းကိုမရောက်သေးဘူးပြောချင်တာကလူတွေကိုဒါမော်တီဗေးရှင်းပေးတဲ့ဘိုးပဲလက္ခဏာအသွင်ပြင်းက duplicate remedy လေးပြောင်းနိုင်တယ်ပေါ့နော်ဒါပေမဲ့ဆက်ပြီးတော့ဝန်တာစရာတည်င်းပေါ့ကျွန်တော်တို့ဒီဒီဒီကပ်ဘေးဂျီကနေထွက်ထွက်ခွာရုံးမယ်ဆိုတဲ့တည်င်းကောင်းပေါ့ဒါလည်းသူငငမယူကိငကအနေထားကိုကြည်သာသူကဘာလုံးတိုက်တာနဲ့ပြောတာမဟုတ်ဘူးဒီနေရာမှာကျွန်တော်တို့စိတ်ဝင်စားဖို့တစ်ချက်က ကျွန်တော်စသစရောမစားခုဆင်းရခါကိုဒီမစမ်းမယ်เนาะဥဒါလေးကိုကျွန်တော်ဆက်ပြောလိုက်ခြင်းလို့စိတ်မစားဘူးတခုကအခုကိုဗစ်ပိုနေပါတာပြီးတော့တစ်ကမ္ဘာလုံးမှာအငင်းပွားနေတဲ့ကိစ္စတခုရှိတယ်။သူလေးတွေကကူးစက်တာဗောနော။လေးတွေကကူးစက်တာဖြစ်တဲ့အတွက်သူကကျွန်တော်ကနှာချေလိုက်တယ်ကျွန်တော်မှာကျွန်တော် positive တွေ့တာတယ်။ အဲ့ဒီပူလီကကျွန်တော်နှာချိလိုက်တယ်ချောင်းဆိုးလိုက်တယ်ချောင်းခန့်လိုက်တယ်တခုပ်ခုပ်ကြပါဦးနော်အဲ့ဒီကဒီအလွန်အမင်းအသေးအသေးမွားတဲ့အမှုန်လေးတွေကအဲ့ဒီအဲ့ဒီလေထဲကိုလွင့်သွားမယ်။ဒီလေအေကိုလွင့်သွားတဲ့ခါကျတော့အဲ့ဒီခဏတော့ပိုးသွားပါသွားမယ်။အဲ့ဒီပိုးကလေထဲမှာခဏရှိနေတဲ့အချိန်မှာကိုကဖြတ်သွားတဲ့လူအနားမှာရှိတဲ့လူကရှူမိလိုက်တာနဲ့သွားတော့ပိုးကကူးဆက်သွားတာ။ဖြတ်ကျင်ကကိုတက်ဒီလို ကြည့်ပြမှာမဟုတ်ဘူးလေတင်းကနေသူနဲ့กูနဲ့ဈာမှာกูဆက်နေတာကဈာခံကလေရှိနေတယ်အလုံးမနိုင်စေဝင်စားစရာကောင်းတယ်ဒါကြောင့်အုပ်အပြင်းထန်กูဆက်နေတာကျွန်တော်တို့နာချီလိုက်တယ် sorry ပါเนาะအဲ့ဒီနာချီမှုကနေပြီးတော့ကျွန်တော်တည်ရနေပြီးတော့ကျွန်တော်တည်ရနေပြီးတော့ဒီအမုံတိတိလေးတွေထွက်သွားမှာအဲ့ဒီမုံတိတွေဒီနားဖြက်လျှောက်တဲ့လူကျွန်တော်နားမှာထိုင်နေတဲ့လူကျွန်တော်เนี่ยစကားပြောနေညနေကြီးနေစကားပြောတဲ့လူကရှူမိလိုက်တာနဲ့กูလာ ကတော့ကျွန်တော်ဆေးလိပ်တောက်တယ်လို့ပေါ့နော်ကျွန်တော်ဆေးလိပ်ဆေးလိပ်တောက်ပြီးတော့ကျွန်တော်ဆေးလိပ်အငွေ့ကိုကျွန်တော်မှုတ်ထုတ်လိုက်တယ်လीဟုတ်အဲတော့ကျွန်တော်အဲ့ဒီကျွန်တော်ကျွန်တော်မှုတ်ထုတ်လိုက်တဲ့ဆေးလိပ်အငွေ့ကိုပြီးနားမှာဖြတ်သွားတဲ့လူကရှုံ့မိရယ်သူကဆေးလိပ်တောက်တယ်လို့ပဲခံစားရတယ် second smoker လို့သူကသုံးတယ်ဒါကြောင့်အင်တီမှာဆေးလိပ်တောက်ခွင့်မပေးတာတော့လူလူများတဲ့ public area မှာ no smoking zone နေဒါကြောင့်တားမှလိုက်တာဘာလို့ဆိုတော့ကန်ကရေဆေးလိပ်တောက်တဲ့လူကတော့သူသူကသူယောဂယာတာမှန်တယ် တမ်းတမှုတ်ထုတ်လိုက်တဲ့အတွေးသူဘေးနားမှာရှိတဲ့လူတွေကလေဆေးလင်းမတော့ဘဲနဲ့ယောဂကူးတယ်လို့ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ no smoking စုံနေတတ်မှာရဲ့အဲ့ဒီခြင်အတ္တဘတ်တော့ကလူတွေအကြီးအကျယ်ကြီးအင်းပွားခဲကြတယ်။ငါတို့ရဲ့ human right ပဲငါတို့ရဲ့လူ့အခွင့်အရေးပဲ။မျိုးငါတို့မှာဒါတွေဟိုဟို people choice ပဲ။ဒါပေမဲ့လက်မခံဘူးတိပ်ပါငါတို့အစိုးရတွေကကျွန်တော်တို့ကိုကြိုက်ကြိုက်မှကြိုက်ကြိုက် no smoking စုံတွေတတ်မှတ်တယ်။ ဒါဆိုရင်အငမ်းအိမတော့စလိတဘူးနီအရောင်မှရှိတော့ဘူးပြီးတော့ကျွန်တော်တို့ဝယ်တဲ့ဆိလေးရဲ့အခွန်အခတွေကိုတက်တယ်အခုဆိုရင်အခုကျွန်တော်တို့ဆိလေးတဘူးကို7ပေါင်7တပေါင်ဝယ်သွားပါရတယ်ဒါပေမဲ့မူရင်းဈေးက၄ပေါင်ဝင်းရှိတာဒါဆိုကျွန်တော်လီလေးစိတ်မှ GDP ဝယ်တဲ့ချိန်မှာ၄ပေါင်မှရှိတယ်အခုကျွန်တော်တို့ကိုတူအား7တပေါင်နဲ့ရောင်းနေဆိုတော့ကျွန်တော်ဆိလေးတဘူးတဘူးဝယ်တိုင်းအစိုးရကအခွန်5ပေါင်5ပေါင်အခွန်ဆူရတာမူရင်းဈေးမူရင်းဆိလေးတံဘူးရဲ့ นะซ่านี้บ่าวอคูณทับไปย่ะละเจ้า70บองเนี่ยเวตอกเนี่ยย่ะเจตินาไงหลุดดิเซเล่ไม่ตอกออกหลุดอ่ะเจตินาอะห่ามาอ่าเจ้าเราพีเป้ชอยส์ဆိုပြီးเจ้าง่าหลุခွေရေးပဲဒီမူစီပြီးတော့ပြောလို့ไม่ရတော့ဘူးအဲ့ဒီเซเล่နုဘောက်ကြီးစက်တอกခါစောတော့အဲ့လိုပဲပြောခဲ့ကြတယ်လူတွေအငင်းပွားခဲ့ကြတယ်နောက်ပိုင်းじゃတော့ไม่ยาတော့ဘူးတခြားနိုင်ငံတွေမှာဆို No လုံးဝเซเล่ไม่ตอกออกတော့တတ်มาล่ะพี่หลุခွေရေးတ봐ยไม่ยาတော့หลุခွေရေးဆိုတဲ့အရာရာကိုพีเป้ชอยส์လို့လို့ไม่ยาတာ리고ကျွန်တော်ဆိုလို့ကျင် ထုံနေလေကောင်းလေ။တို့ကျွန်တော်တို့ Omicron ကလူထဲအနေလူကိုကူးတာလေ။လူထဲအနေလူကိုကူးတာဖြစ်တဲ့အတွက်အဲ့ဒီကြောင့်ကျွန်တော်တို့မအားလို့အရောမှာ Master ကိုတက်ရအောင်မဟုတ် quiz we must matter ကိုပြောလို့မရတော့ဘူး။ဒါကိုဆိုလို့နေတာ။ဘာလို့ကူးနေတာဖြစ်တဲ့အတွက်ပြီးတော့လူတစ်ယောက်တယောက်ခွားခွာနေရမယ်။ပြီးတော့အခန်းတစ်ခန်းမှာလေလုံခန်းမဟုတ်တော့ကိုအဲ့ခန်းနေမှာကိုအိမ်ငယ်မှာဆိုရင်လေကအမြဲတမ်းလေဟောင်းရှိနေတယ်လေတစ်စ်ကမဝင်ဘူးဆိုရင် ဒီအရွက်ຫນາခြည်လိုက်တယ်မှာစားသောက်ဆိုင်လိုဟာမျိုးပေါ့လူ10ယောက်စားနိုင်တယ်လို့အဲ့တိအရွက်ຫນາခြည်လိုက်ရွေးတဲ့မှာပိုးပါလိုင်းဒီအခန်းထဲမှာလေလုံနေတယ်လေလေပြတ်လေအစ်တစ်ပေါ့ fresh air ဝင်မှုဆိုရင်အဲ့ဒီကုစုလိုင်းနေအတွက်အခန်းမျိုးပရင်ပောက်တွေတကာတွေဖွင့်လာလေအစ်တစ်တွေအမြဲတမ်းဝင်စုပ်ထုတ်လေဟောင်းစုပ်ထုတ်လေတိတ်ဝင်အဲ့ဒါဆိုရင်ကဏတုံးကဒီယောဂပူစီတဲ့လူတွေຫນາခြည်မှုတွေဒီလေကြီးကဒီစုပ်ထုတ်လိုက်တဲ့အခါမှာလေတိတ်ဝင်လာတဲ့အခါကျရင်ဒီကုစက်တာ စုဆိုင်တဲ့လူဘေးကစုဆိုင်တဲ့လူအန်ဒီရးနေသွားအောင်ဒါကြောင့်လေလုံတကားအခန်းထဲမှာအလုံးတွေမှာပရိမောက်တွေဖြန်းကြပါလေဝင်လေထွက်ကောင်းအောင်လုပ်ပါလို့ဒါကြောင့်ပြောတာခဏရဒီမှာကျွန်တော်တို့ဒီဒီကောင်ကာကွယ်ပေးနိုင်တာကာကွယ်သေးလို့ကျွန်တော်တို့ကပြောတာဒီနေရာမှာထပ်ပြီးအငင်းပွားစရာရှိတယ်ဆက်လိုက်တော့တယ်လို့ပဲကျွန်တော်တို့ဒီအရေးတောက်ပြီးကမောင်းတာ ဟုတ်တော့ဘာတို့မှမထင်ကြဘူးကိုကကိုကရတဲ့တော့လीဟောက်တော့ပါလားဒါကိုရပြတ်ချွိုက်လीကျွန်တော်ရလူခွင့်ရလीဒါပေမဲ့ကျွန်တော်အရင်စောက်ပြီးကားမောင်းတဲ့အတွေ့ကျွန်တော်ရစုံရက်ချက်ဒီမှားပြီးလမ်းပေါ်မှာကားအက်ဆီဒင့်ဖြစ်ရင်တခြားလူတွေပါတိခိုက်တာရရတာဆက်လေးတောက်တယ်လူပဲအဲ့တော့အရင်ရတဲ့ပြီးကားမောင်းတာကိုစတင်ပြီးတော့ဓာံွေရိုက်တဲ့ကိစ္စတွေလိုင်စင်တိတ်တဲ့ကိစ္စတွေစာပြစ်တုံးသွားလေအဲ့ဒီတုံးကလူတွေကဖြစ်တာစတော့မှာ ကျွန်တော်တို့အခုလိုပဲလူခုငယ်လူခုငယ်ပြိပဲ့ချွိုက်ဆိုပြီးငင်းခဲ့ကြတာပဲနောက်ပိုင်းကျတော့မိမိကျတော့တခြားလူပါအန်ဒီရဖြစ်လာတဲ့အတွက်ဒါတွေကိုစောစောတော့ကလိုပဲဥပဒေအရကန့်တားရတာပဲဘာမဟုတ်ရှိပြီတော့ကျွန်တော်ထောက်ပြတာဆယ်လေးတောက်တဲ့ကိစ္စငကောတော့ကဆယ်လေးကလူတိုင်းတောက်နေတယ်ရုပ်ရှင်တွေမှာလည်းပြနေ더라မဲမဲနဲ့လူအိတ်ခမ်းမှာလည်းတောက်တယ်အိတ်ခမ်းမှာလည်းတောက်တယ်ခေါင်းနားမှာလည်းတောက်တယ်အခုမြန်မာပြည်မှာဆိုရင်ယနေ့တရှိသေးတယ် လဖိတ်ဆိုင်တွေမှာကော်ဖီဆိုင်တွေမှာတောက်တလားမမီးနဲ့တကားလေတို့ချိုတို့ချိုတီရှော့တွေပေါ့လဖိတ်ဆိုင်တွေဆိုရင်ဆဲလက်မိကောမုံထူနေအောင်ထတာအဲ့တော့အဲ့ဒီလဖိတ်ဆိုင်မှာဝင်ထိုင်တဲ့ဆဲလက်မတောက်တဲ့လူလေဆဲလက်အဲ့ဒီငွေကိုရှူပီးတာပဲဆဲလက်တောက်တဲ့လူရဲ့အတိုင်းပဲအဆုံးရောက်တာရရနေမြန်မာနိုင်ငံမှာကြတော့ဘယ်သူမှအဲ့ဒါကိုတားတာလည်းမရှိဘူးဥပမာပြောတာဒါနဲ့စကန်စပုတ်ကဒါပေမဲ့ဒီနိုင်ငံတွေမှာစတာလာတဲ့အခါမှာဥက္ကဋ္ဌရဲ့ဘို့ ਈ UK နိုင်ငံမှာလေ မက်စမုတ်ကအေးရီတံပားရဲ့အချင်းမဆဲလေမတော့တော်ရက်ချင်မဆဲလေသမားဒီစမိုကာတွေကအဲ့လိုပဲကန့်ကွက်ခဲ့တာပဲဒါပြိမမရဘူးဘာဖြစ်လို့မိမိကြောက်လူတူထိခဲ့တဲ့အရာကိုတွုန်လေးကြောင့်မေးစစလုံးကဒီရက်တော့တာလေမိမိကြောက်ကားမောင်းရင်လူတယောက်ထိမယ်ဥပဒေရတယ်အခုလည်းဒီတိုင်းပဲလေကိုဗစ်ကာကွယ်စည်းကိုဘာလို့ထုတ်ခိုင်းတာလဲမိမိတယောက်လည်းမဟုတ်ဘူးမိမိကြောက်တခြားလူပါမကူဆက်ရအောင်ရောဂါပိုးပြီးဆက်အောင်လုပ်တာအဲ့တော့မိမိကြောက်တခြားလူ အဝံရည်ပြီမှဆိုကာဝယ်စည်းထုခိုင်းတာအဲ့ဒါကိုကာကွယ်စည်းမထိုးချင်တဲ့လူများကအကြောင်းမျိုးမျိုးပြတယ်ပြောချင်တယ်ကဒီစေတည်းမှ봐ပါမှမသိဘူးဓာတို့ရဲ့ဒါဒါစတဲ့ပသက်ပြီးဒါတွေအန်ရရှိနေတယ်ကိုုံမမရနိုင်ဘူးတရင်မာတွေတရင်လိန်တွေအင်းချိန်မှာမှအဲ့ဒါကိုအသုံးချတဲ့နိုင်ငံရေးသမားတွေမစ္စတာဒေါ်နယ်ထွန်းလို့လို့ပေါ့နိုင်ငံရေးသမားတွေရှိသေးတယ်ဒေါ်နယ်ထွန်းရဲ့လွှတ်တော်အမတ်တွေရီဗပါဂျင်ပါတီရီဗပါဂျင်ပါတီရဲ့ genuine ออโชวมวยเลยซะနိုင်ငံရင်းနဲ့အတုံးချရတဲ့ခါကြတော့ဖက်ကနာကနေမထိုးတာမှန်တယ်သင်ကြောက်တခြားလူတို့ခွားရောက်มาလीအဲ့ဒါခါကြတော့ဆဲလိပ်ဆဲလိပ်တောက်တလူပဲဓာကွယ်စေးမထိုးတဲ့လူညာဓာကွယ်စေးနှစ်ချိတ်မထိုးတာဘူးဆိုရင်သားသောက်ဆိုင်လာလို့မရဘူးရုပ်ရှင်ဟူလာလို့မရဘူးလိမ်ပြန်စီးလုံးမရဘူးဟုတ်တို့ visa ထုတ်မပေးဘူးဒါဒီကတ်တားလာတာအဲ့ဒီချိန်မှာခဏတော့ဆဲလိပ်သမားတွေလို့ပဲ ပြေတော့ပြီးကောင်းကောင်းတဲ့လူတွေပဲရုံလိုပဲအာလုခွေလူခွေလူခွေအချောင်းပြမာပဲဒါမဲ့သက်ဆိုင်ရာအာနာပန်တွေကဖြစ်လာမဲ့ဆိုဂျိုးကိုကြည့်ပြီးတော့ကတ်တက်မာပဲအဲ့ဒီကိစ္စကအခုကဘာကျော်တင်းနစ်ချန်ပီယံကြီးနံပါတ်၁ကြီဒီအောက်စီယာနိုင်ငံမှာအခုဗီဇာအညစ်ပယ်ခံရပြီးတော့ဒီပြတ်ဖို့မဲ့နေရာမှာတာစီခန္ဓာရတာအဲ့ဒီရတနာပဲတို့ညီကသူအချောင်းမျိုးမျိုးပြပြီးကာဝယ်စေးမထိုးပြမယ်လေဒီလိုကာတမှုတွေဖြစ်လာရင်စောစောတော့က だろうなせばかるるべ。तू ញင်းលុមយ៉ាងវអេចតែឯងទូអីសិលិមតောင်းលយ៉ាងបតទៅតែខានមកវិញ。សូសៗរបស់ទូអាយតောက်ពីកាម៉ោងយីតាយខានទៅលវិញទូលតែតាយខានមកថាបលងញင်းលមិនយ៉ាងទៅចិនណាលុខ្វីលុខ្វីនេះថាទីទាល់លមិនយ៉ាងទៅប៉ាភិលទៅលិមិមិចောက်ទីឆ្លុលមកលុខ្វាយមកកេសា。អរោអង្គទីនីទីនិចឆាបៀនឌីស្រូវយីទូអាមេឌីកលអេកសេមគូបាចောက်យថាលេស្រទៅទូឌីស៊ីម៉ា ကိုဗစ်ကို၉ဆက်ခံတာရဲအဲ့တော့ကိုဗစ်ကို၉ဆက်ခံတာရဲလူက196လားအထိသူမှကုက္ကာအားရှိတယ်ပေါ့ကာဝဲစီထုတ်ပြီးသားလို့တော့ဘောတမတဲ့အတွက်အိဒီယာနေပြီးတော့သူကချင်းချက်နေနေသူကရှောက်လိုက်လို့သူကဗီဇာရသွားတာဒါနဲ့လေဆိပ်ကိုရောက်တဲ့အချိန်မှာ immigration တွေကစစ်လဲတဲ့ကမ်းမှာသူကာဝဲစီဒီဇင်ဘာ26ရက်နေ့မှာသူ positive ဖြစ်ထားတယ်လို့ပြောတယ်ဆိုတဲ့ဟာကိုခိုင်လုံတဲ့အထောက်အထားမပြနိုင်တဲ့သဘောမျိုးဖြစ်နေတယ် အဲ့မှာမနေ့ကဒီဒင်းဆာရီမှာဓက်ဘုံကုတက်လာတာ။ तू 16ရက်နေ့က तू positive တွေ့တယ်လို့ပြောတယ်။ဒါပေမဲ့16ရက်နေ့မှာ तू ဆာဗီယာနဲ့ကံမှာရှိတယ်။လူငယ်တင်းနေသမားတွေနဲ့ तू ဓက်ဘုံဆူကြရတယ်။အဲ့ဒီမှာလည်းမတ်တက်ထားတာမတွေ့ဘူး။အဲ့ဒါကိုလည်းဆာဗီယာမှာရှိတဲ့တင်းနေအဖွဲ့ချုပ်ကဓက်သတင်းဘုံတွေပေါ်ပြထားတာကိုမနေ့ကတက္ကဘာလလုံးမှာရှိတဲ့သတင်းစာတွေကကူးကားတာ။ မင်းစချောင်းရေးနေကပိုစတိဗဖြစ်တယ်ဆိုပြီးတော့မင်းအခုဒီမှာဗီဇာလာရှောက်တာတယ်။မင်း၁၉နှစ်အနေနဲ့မှာဂျာတော့ဒီမှာလူကြားထဲမှာမတ်လဲမတ်တတ်ဘူး။အဲ့ဒါဘာလေးပဲ။ဆိုးလို့ဂျင်တာကဓာတ်ဝယ်စင်းမထိုးဘူးဆိုရင်လေ။ခုကာကွယ်စင်းမထိုးတဲ့အတွေ့။ကိုချောက်သူကိုတိုင်လည်းအန်ဒီရရရှိမဲ့။သူ့ချောက်လည်းတခြားလူတွေသူ့နဲ့အတူတူတင်းနေရိုက်မဲ့ကပ္ပားနံပါတ်1တူနံပါတ်3တူနံပါတ်2လည်းအန်ဒီရဖြစ်နိုင်တာ။သိရဲ့သားနဲ့ ကိုက uh. e e ူတိုင်းကဆဲလေးတောက်ပြီးတော့ကိုကျောက်သူများဒုက္ခရောက်မှာသိရင်သူများကြားအောင်မတော်တယ်လို့ပဲကျွန်တော်လူကြားမှာဆဲလေးမတောက်တယ်လို့ပဲသူရှောင်းမှာမဟုတ်ဘူးလားဒါပေမဲ့လူဒီယာအတ္တကြီးတယ်ငါတီကဘာကျော်တင်းတင်းချံပြန်ပဲငါတီချမ်းသာတယ်ဆိုပြီးတော့မင်းတို့မင်းတို့ဇီယာတတ်မှတ်ထားတဲ့စီမံရုပ်လက္ခဏာဘူးငါ့ကိုဘယ်လိုအချင်းချတူရမယ်ဆိုတဲ့ pre-bridge အခွင့်အရေးမျိုးဖြစ်လာလို့အခုအစ်ဒီကိစ္စကိုဆွေးနည်နေကြတယ်အရင်နေတပိုင်းနေတယ်ပဲ စစတို့က리데မှာကူတဲ့ကိစ္စလေအတူတူပဲ리데မှာကူတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ master ကိုတက်ရမှာဒီကျေနေကျေကျွန်တော်တို့ဒီအခန်းတွေကိုလေဝင်လေထွက်လောက်ကိုလှောရမှာအဲ့လို့လှောနေရနေပြီးတော့အိုကျွန်တော်တို့ကခုကဲအားတွေထိုးလာတဲ့ခါခုမှစလိမတော့ရင်စလိတော့ရင် စကင်းမောဂရီကယောဂကုနေဆိုတာလူတိုင်းလက်ခံတယ်။ဒါပေမဲ့မြန်မာနိုင်ငံလိုနိုင်ငံမျိုးမှာယင်းသည့်မကတသပြဘူး။ဇွန်မိုင်ရှင်ကြီးများအစိုးရကလည်းမကန့်တတ်ဘူး။ပြည်သူတွေကလည်းယင်းသည့်လိုက်မလာသေးဘူး။မလိုက်တာသေးဘူး။တော့မြန်မာနိုင်ငံလည်းဖိဆိုင်နေဒီသွားလိုက်စိတ်လင်းငူတွေဝေးနေ요။ဘုကျွန်တော်ကျွန်တော်တို့ဆက်လက်တမာတော့မြန်မာနိုင်ငံလည်းဖိဆိုင်သွားရင်အနာမခံနိုင်ဘူး။ اللي ไม่ตอดได้ลูกเนี้ยก็บลุลบอีเลฟไซด์นี่มาเสร็จล้วนตอดเลยจ้ะเราไม่ตีบูอู้เราเจอยางกงเปลี่ยนลูกไอ้นี่ถ่ายดีกูวนลายเองจนเสร็จเล็บตะมาเราไม่ถ่ายไหนกูอีเลฟไซด์นี่มาชื่อเดสมอคกิ้งดรอนรู้ขึ้นนี่แหละก็อุตุนิถา damage ดิปักกะ maintenance นี่ก็จ้ะรอตุปี่ตู่นี่จ้ะเจ้าหมายีอยู่ด้วยเสร็จเล็บตอดได้ลูกจ้ะ စကက်စပေါကာလို့ခေါ်ရသူပေးနေမှာကြည်လူအနေပြည့်မဲ့ဆုတဲ့အတွဲဆေးရုပ်ဒီမှာဆေးလေးတောက်ကွေးမပေးဘူးအဆောက်အဦးဒီမှာဆေးလေးတောက်ကွေးမပေးဘူး public area ဆေးလေးတောက်ကတ်တယ်လာကြီး phone လည်း gau မေးညီမငငမာညီမ gain လူငငမေးနှစ်ဖြာဘူးမပြောင်းနိုင်ဘူးအဲ့တော့မပြောင်းနိုင်ဘူးအဲ့တော့မပြောင်းနိုင်ဘူးဖြစ်တဲ့အတွဲရင်းနှီးကြည်လဲကူးနေတာပဲ အဲ့တော့အချုပ်တဲ့အဆိုရကလည်းဒါကိုတားဆီးဖို့လုံးဝမကြိုးစားဘူးမြန်မာနိုင်ငံမှာနှက်ပြပိုးဟာအလုံးတော်ကူးနေတယ်ဒါပေမဲ့တို့ယူကေလိုနိုင်ငံမြို့မှာနှက်ပြပိုးဒီအန္တရာယ်ရှိတယ်အောင်ငွေက10နဲ့30လေတို့နိုင်ငံမှာမကုဆိတ်ရအောင်ကာကွယ်မှုတွေလုပ်ထားတယ်သူနိုင်ငံမှာလေးချက်ရှိသွားပြီနော်ဖုံးချက်မြန်မာနိုင်ငံမှာကုဆိတ်ရောဂါဖြစ်တဲ့အသိအသိကကုဆိတ်ရောဂါလीအဲ့တော့မြန်မာနိုင်ငံမှာကာကွယ်စည်းတွေထုတ်တယ် ကနော်အဆူကလည်းတိကျတဲ့အမှုလုတ်တွေမလုတ်တဲ့အခါမှာမြန်မာနိုင်ငံမှာပြန့်နှံ့နေနေလို့မြဲဒါပေမဲ့ UK နိုင်ငံကတော့သူ့နိုင်ငံမှာအသဲကကွယ်စီမဖြစ်ရလေကကွယ်စီပြည်ရေပြည်သူတွေကိုရှောင်ခိုင်းတယ်ဥပဒေတွေပြဋ္ဌာန်းလာတယ်အဲ့တော့မြန်မာနိုင်ငံမှာအသဲကကွယ်စီရှိတဲ့လူကလည်း UK နိုင်ငံကို80%လုပနိုင်ခုမှာပဲလေအဲ့တော့မြန်မာနိုင်ငံကိုသူဘလောက်ပဲသူယူနီဆက်ကအကူအညီပေးပေမဲ့အမှန်ရှိတဲ့အ ोच्च ုပ်သူများနေပြည်သူများရဲ့ လည်းနေဘူးတမုတ်ကူးဆက်နေမှာပဲဒါတော့၃ချက်ရှိသွားပြီနော်။တူနီကောင်မေကိုပိပူတကဘာလုံးကိုကိုပိပူကိုတာဝဲစီးနဲ့ဖြတ်လိုက်ရင်ကိုပိပူမကူးတော့ရင်တကဘာလုံးမကူးဘူးဆိုတာလက်တွေ့မှာအခုကနကျွန်တော်ထောက်ပြတဲ့၃ချက်လိုပဲကဘာကြီးမှာမဖြစ်နိုင်ဘူး။တချို့သောနိုင်ငံများနဲ့တချို့သောအုပ်စုတွေကတာဝဲစီးပေးရင်လည်းသူပြည်သူကိုထိုးပေးမှမဟုတ်တာ။သူတို့ သူလ ويه သုံးပြနေမှာသူတို့ပဲထိုးမယ်သူတို့ပဲကြေငြာရည်၂ချိန်၃ချိန်သုံးရထိုးပြီးတော့ကျန်တဲ့ဟာရအောင်စားမပြေသူကိုသူကအတက်နိုင်ဆုံးမထိုးပေးပဲနေမှာပြည့်စင်ကအာလာဂျင်စင်နဲ့အုတ်ချုပ်သူများဟာပြေသူကို view စိုက်တာမဟုတ်တာဒါဆိုရင်ဒါကဘာလုံးကိုကိုပစ်စီဖြန့်ပေးလိုက်ပြီးထိုးပေးမယ်ဆိုရင်လည်းအောင်မြင်မှုမဖြစ်နိုင်ဘူးပြည့်စင်ကအောင်မြင်မှုကရာငင်လုံးကမဖြစ်နိုင်ဘူးဒါကြောင့်အနောက်နိုင်ငံကြီးများကအင်းနဲ့ချက်နဲ့သူကဘာလုပ်လဲ ခမာက so nah ြ so waiting, so ီ so so, ate, းကဖြစ်တာမှဖြစ်တာတဲ့သူ့နိုင်ငံမှာကရတော်ကဆက်လိုက်တောက်တဲ့ကိစ္စလို့ကမောက်အရက်မှုဘီကားတောင်းတဲ့ကိစ္စလဲအတူတူပဲမြန်မာနိုင်ငံမှာဂျင်းနီတီဘာမှမဖမ်းတည်ဘူးမြန်မာနိုင်ငံညနေပိုင်းည70နိုင်လောက်ဆိုရန်ကုန်မြို့ဒီမှာဆိုရင်ဒီဈာတောက်ဆိုင်တွေကထွက်လာတယ်အရက်တောက်ပြီတော့တောက်ထားတဲ့ဒရိုင်ဘာတွေကငူယူနေတဲ့လူတွေကမောက်နေကြတာဘယ်သူမှဖမ်းတာလည်းမရှိဘူးဒါပေမဲ့ယူကနိုင်ငံမှာလုတ်ပြေးတာပြောချက်တာကပရင်းစပယ်အရမှတ်နေ ကဘာလုံးကိုကာကွယ်စေးထိုးပေးလိုက်ရင်တကဘာလုံးမှပြောင်းမယ်ဒါပေမဲ့အဲ့တကဘာလုံးကိုကာကွယ်စေးပေးရင်လေအင်းနိုင်ငံမှာရှိတဲ့အာနာရှင်တွေကထိုးမှမဟုတ်တာတို့အလွဲသုံးစားလုပ်နေဦးမှာပဲလीအိုးမြန်မာနိုင်ငံလုံးအနေထားမှာပဲကြည်အာနာရှင်တွေကပြည်သူကိုထိုးပေးရတယ်တို့ပဲထိုးနေတာအိုးမနေ့ကအိန္ဒိယကလူလိုပဲ၅ချိန်၃ချိန်၄ချိန်၅ချိန်တို့ဆိုအိုး၆ချိန်တော့ထိုးပြီးတော့ပြည်လိပြည်သူကိုတို့စိတ်ဝင်စားဘူးအဲ့တော့ energy ကမဖြစ်နိုင်ဘူးခဏတော့အရက်တော့တဲ့ကိစ္စတွေခဏတော့ဆလိမတော့ရဲ့အ nyata မှာရဲ့ကိစ္စတွေ general နဲ့ပြရယောဂဘူးကိစ္စတွေအဲ့လိုမျိုးဒီကတော့အဖဲယောဂအဖဲဆိုတာကုဆနိုင်တဲ့ယောဂကြီးအဲ့တော့အဲ့ဓာထီအာလုံးနော်အဆုတ်ယောဂအဆုတ်လည်းကုဆနိုင်တာပဲဒါပေမဲ့အဆုတ်ယောဂလည်းပုံမှန်အများကြီးပြခပါကြီးမှာပြင်းနေသူတို့မမလုပ်တာဘယ်လို유นิဆက်လောက်သူတို့ထပ်ပါနိုင်ရှိဦးမလားမပြောက်ဘူးဘာလို့မပြောက်လဲဒီချိုပိုင်ရှင်ကြီးညာနဲ့အုတ်ချုပ်နေတဲ့လူများကလှုပ်ကျင်စိတ်မှမရှိတာအဲ့ဒါကို တော်ရဲတုံစားလုပ်ပြီးလက်ပေးလက်ယူလုပ်ပြီးတော့ယူနီဆက်ကထောက်ခံတာနဲ့ပြည်စီတွေရအောင်စားနေတာအခုလက်ကားဝယ်ဈေးပေးရင်ရအောင်စားအောင်ပါတို့ကအဲ့တော့ကမာကြီးတစ်ခုလုံးကဦးစင်ရဲတဲ့နိုင်ငံတွေကကြွေးကြော်နေတယ်ငါတို့ကစင်ရဲတဲ့နိုင်ငံတွေမလို့မပိဘူးမလို့ကြည်ပဲထိုးနေတယ်ပေးရင်လေတို့အမှန်ကန်ထိုးပေးမှာမဟုတ်တာဒါကြောင့်ဒီအနောက်နိုင်ငံကြီးများကကဲမင်းတို့ရောငါတို့မကာဝင်းနိုင်တော့ဘူးငါတို့လက်တက်နေတဲ့များတော့လှူမယ် ဒါမင်းဟာရုံနိုင်ငံကဟရုတ်ကအဖွဲ့ပဲခင်ဗျာတော့ကျွန်တော်ပြောသလိုသူ့နိုင်ငံမှာအဆောက်ရုံကကင်းစင်အောင်အသေးရုံကကုဆရာကကင်းစင်အောင်ဆေးလိမတော့ရအောင်အဲ့ရုပ်မူမီကားမောင်းလို့မရအောင်သူ့နိုင်ငံမှာသူလုပ်တော့တာအဲ့လုပ်တဲ့အတွေ့ UK နိုင်ငံကအဲ့ဒါကိုဥစားပေးပြီး policy ချတဲ့အနေနဲ့ကာကွယ်စည်းကိုသူ့နိုင်ငံသားတွေကိုဒေါက်လျှောက်ထိုးပစ်တော့တာအဲ့တော့ကျွန်တော်ဥပြောသလိုပထမအကြိမ်ထိုးတာ53တန်းဒုတိယအကြိမ်ထိုးတာ58တန်း တတိယခြေတွေ35တန်ထူလာပြီ။ဒါကြောင့်သူ့နိုင်ငံမှာ heart immunity ဖြစ်ပြီ။ heart immunity ဖြစ်ပြီ။အရင်ဆုံးသူ့နိုင်ငံတွေဖြစ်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 နေ COVID-19 ကိုခံနိုင်နေ။ဒါဆိုရင်ကမ္ဘာတောအလိုမြန်မာနိုင်ငံလိုနေရာမှာကာဝဇင်းမထိုးနိုင်လို့အာဖရိကလိုနိုင်ငံကာဝဇင်းမထိုးရလို့ရောက်ကပိုးအသက်ပေါ်လာအောင်သူ့စီရောက်လာအောင်ကမ္ဘာလောကကျွန်တော်ပြောသလိုပဲနှက်ပြားသေးလိုပဲနှက်ပြားလို့ပဲအဆုတ်လိုပဲသူ့နိုင်ငံအလူကကူးနိုင်တယ်တို့တော်လေလောကတော့မကူးနိုင်ဘူးဆိုတာမှမကူးနိုင်တယ်ခံနိုင်ရည်ရှိသွားမှာ သောသောနော်ဟာမျိုးเนี่ยตัวချင်းฉิ่งบี้เสียซะละบาล่อกะบ่ามาตะไม้ฉิเดตะไม้ซื่อละฉิบี้ดาဒီอาသินနိုင်ငံหมายิอล้วยต้องษาမှုလီบะလို့เว่ลล้วโลต ्रू อต้องมะจ่าမှုတွေเจ้าယนี่กูပိပုံမပြောเน่กะบ่ามา ng ่ပြဖို့တော်หมอบาบี้มาเปี่ยวမလို့ notin ดีဘူးกระนั้นอะเตยอะเปี่ยวเสียတော်မ notin ดีဘူးပြီးတော့ကျွန်တော်ပြောသလိုเซเล่တောက်တဲ့ကိစ္စမတားနိုင်ดีဘူးတားဖို့လည်းမจိုးစားဘူးအရက်မူဘီကားမောင်းနေတဲ့ကိစ္စတားဖို့လည်းမจိုးစားသေးဘူးပြောချင်တာက မေဂူရေကလူအသက်ကိုတန်ဖိုးမထားတဲ့အာနာရှင်များဒီမှာကျတော့လူအသက်ကိုတန်ဖိုးထားတယ်အဲ့တော့ဓကဘာလုံးကိုကဲဖို့ဆိုတာဓကဘာလုံးကသူ့ဟာသူအချောက်ချအာနာဖြစ်တဲ့အတွက်အဲ့ဒီအချောက်ချအာနာကအချောက်ချရှိနေတဲ့ဒီအာနာပိုင်များကသူ့ပိုင်ရှိခြင်းများကသူ့သူ့နိုင်ငံကတော့သူအချောက်ချဖြစ်တဲ့အတွက်သူလူသက်ကိုတန်ဖိုးမထားတဲ့ခါကျတော့ဘယ်လိုမှလုပ်ပြီးလို့မရတာကမှသူ့ဟာသူလုံးတဲ့သဘောဖြစ်သွားတာဒါကကျတော့ပပလေးဒါနိုင်ရှင်ပြတာ ဟင်ကကြတော့သူ့နိုင်ငံကိုပဲသူအာုံစိုက်လို့တာ။ထွန်းလေးကအမေရိကန်နဲ့တိုက်လို့တာ။ပြောချင်တာကသူ့မှာရှိတဲ့หนี้ပညာနဲ့သူ့နိုင်ငံကို UK ကအိတ်တိုင်းသွားနေတာခု။ဒါ UK နိုင်ငံမှာဖြစ်နေတဲ့ဖြစ်စဉ်ပဲ။ဟုတ်တယ်ကဘာကြီးကိုဝေဖေးရမှသိတယ်။ဥစ္စာဝေဖေးရမှသိတယ်။ဒါပေမဲ့တတ်နိုင်ရမှလဲသူဝေဖေးတယ်။ဒူဒိုလေ။ဒူဒိုလေ။တခြားသောအာနာရှင်များကလက်မခံဘူးခဲ့တာ။အရိတွယ်သူဒီဒါကရာရောကဖာဇ် รีออฟดาไลดูดอตโนดวอดาบกบาจีด้วยหมอเตวตูแหนงกับตูบอกดาบกบาจีดักกาผิดลามั้ยตะเพียงๆเราน้อมมาไล่ลานะถ้าติดเฉเนี่ยเฉไอ้ที่ใดมีกบาจีมาสึกป่วยนี่งึ่งจ้ําบ่ด้วยตรุแหนงกับตรุกากวย အဲ့တော့လူတွေကပါဆစ်ပြီးတဲ့အခါမှာသူတို့ရောပဲသူများကပါဆစ်တယ်ဖြစ်လာတဲ့အခါကျတော့ဆစ်ပွဲတွေငိမ့်ကျမှုငိမ့်ကျရေးငိမ့်ကျရေးငိမ့်ငိမ့်ဆိုနေပြီးတော့သူတို့နိုင်ငံမှာဆစ်ပွဲတွေမဖြစ်အောင်သူတို့ဒီခုခံကာကွယ်မှုတွေနဲ့စနစ်ကိုပြောင်းလို့တာပြောချင်တာကနိုင်ငံတွင်းမှာရှိတဲ့ပြည်သူပြည်သားတွေအချင်းချင်းအငြင်းမပွားရအောင်မတရားအာဏာတွေ lut ယူတာမဖြစ်အောင်စနစ်တွေပြောင်းလိုက်တာပြောင်းလိုက်တဲ့အခါကျတော့ပြည်သူတွေအားလုံးသည် ဒီကစစ်ပွဲတွေဖြစ်တဲ့အချိန်ညာနိုင်ငံတွေကိုမတရားအာဏာလုယူတာရင်မခံတဲ့လူကပြန်လုံးရင်ဒါစစ်ပွဲဖြစ်တာလေ။အဲ့တော့အဲ့လိုမျိုးအာဏာလုယူတာမျိုးပုံစံမဟုတ်ဘဲနဲ့သူတို့ကလူတိုင်းလူတိုင်းနိုင်ငံတော်အာဏာကိုရယူလို့ရအောင်ဆိုပြီးတော့ဒီဒီမိုဆီစနစ်နဲ့လူခွင့်စနစ်ကိုတိဆောက်လိုက်တဲ့အခါကျတော့သူ့နိုင်ငံမှာဒါနဲ့ပတ်သက်ပြီးစစ်ပွဲဖြစ်စရာမရှိတော့ဘူး။သို့တိလည်းကောင်းပဲဖက်ဒရယ်လို့ဖြစ်လာရင်လေ၊အဲ့ဒါတော့ကဒီမှာရှိတဲ့တိုင်းရင်းသားပြည်တွေစကော့တလန်တွေ၊အိုင်ယာလန်တွေ ကိုလေသူကလက်နဲ့ကပြီးတိုက်ယူလို့မရအောင်ကိုပဲအုတ်ချခွင့်နေပေးပြီးတော့မင်းတို့ခွဲထွက်ချင်ရင်လေမင်းတို့ဒီမှာဆနာခိုင်ဘွယ်လို့ပြည်သူတွေကခွဲထုတ်မမယ်ပေးပြီးတိတ်ွှတ်တယ်ဆိုတော့ကတော့ဘာစစ်ပွဲမှမဖြစ်တော့ဘူးလေအဲ့တော့သူနဲ့နိုင်ငံမှာမဖြစ်အောင်သူလို့ဒါမဲ့ကမာကြီးမှသူလှုပ်လို့ရတာအခုကနော်အခုဒီကိုဗစ်လိုပဲကမာကြီးမှလည်းအိုကေမင်းတို့နိုင်ငံတွေစစ်ပွဲမဖြစ်ချင်ငါတို့လူမျိုးအခုလူမျိုးကာကွယ်စီကာအခုကျွန်တော်တို့စစ်ပွဲတွေရယ်ကာကွယ်စီရပါလေ ပြေတူအခုရွေးစင်းနေလေပြေတူတွေအားလုံးသူတစ်ချက်ကိုတစ်ချက်ရရင်စစ်ပွဲမှာမဖြစ်တာဟုတ်ပြီနော်အဲ့တော့အခုကိုပိလိုပဲတစ်ခါလုံးငိမ့်ကျအောင်သူတို့ပြောပေးနေတယ်ဒါပေမဲ့အဲ့ဒီငိမ့်ကျအောင်ပြောဖို့တယ်မင်းတို့လည်းငါတို့တို့ပဲဒီမိုစီလူ့ခွင့်အာဏာချစ်တုံးလိုက်ကြရင်မင်းတို့ဒီစစ်ပွဲမဖြစ်တော့မင်းတို့နိုင်ငံလဲတိုးတက်မယ်မင်းတို့လဲငိမ့်ကျမယ်ဆိုတာကိုနားထောင်ကြလို့လားတို့ကိုပိလိုပဲသူတို့နားထောင်ကြလို့လားဦးစလေးတောက်တဲ့ကိစ္စလိုပဲသူတို့နားထောင်ကြလို့လားအဲ့ဒီ เอี้ยเอี้ยตอบอีก까몽นะเก้นะน้ามันไม่ท่องนะไอ้อานาชินเนี่ยน้ามันไม่ท่องนะซิปวยตี้เอะผีอลีนแนงอ่ะฉิปี้ตาไอ้ลีนแนงนี่ดิโมเครซีลีนแนงだมไอ้ดิโมเครซีเนี่ยငြိမ်းချမ်းရေးကိုအပေါ်နေပါတယ်อานาชินเนี่ยอานาမတ်မို့ဘူးเนี่ยပြာပုံတာอ่ะငါ့လို့လေไอ้ပြာတွေไม่ရှိအောင်ဒီอนาနိုင်ငံဆိုเล UK နိုင်ငံပဲจรเราပြောมั้ย US อ่ะคณะท่าราวလက်ล้วยปโยပြာတွေလက်มันไม่กันตา နမကရပါ့ဗျာမြေတိုက်ကြတယ်ခက်ကြတယ်ဒီမှာအဲ့ဒါကိုစိတ်နဲ့ငင်းကြရင်ပြောလို့ရမှာမလိုမှမဖြစ်နေငါကအိုမီဂရိုလိုပဲကာဝေးဆေးတွေမျိုးထိုးဝမှာကာဝေးဆေးတွေမျိုးပို့ပေးမျိုးမမမထိုးမလားမထိုးမှမထူတာအုပ်ပို့ပေးတာပဲတို့နှစ်တန်းရတယ်သုံးတန်းရတယ်လေးတန်းရတယ်အဲ့ဒါကဘယ်သူကိုထိုးပေးလဲဆိုတော့ပွင့်လင်းမြင်သာမှုလို့တို့ပဲထိုးနေတာအုပ်ကျွန်တော်တင်းနေတို့အာနာပိုင်တွေလေးကျင်ငါးကျင်ထိုးပေးတော့ပြီပြေသူတာတို့မထိုးပေးတာပြီးတော့တို့ဘာလုပ်မလဲတို့ရဲ့စေကန်းတွေမှာရောင်းစားနေတာ ဒါကြေနားလူသက်ကိုပြုမဆိုင်ဘူးအဲ့တော့စစ်ပွဲတွေပြင်းရင်လူသက်တွေတည်မှာအဲ့ဒီလိုလူသက်တွေမတည်အောင်အငင်းပွားကြမှာနိပတ်တကျဘာသာရေးကအငင်းပွားတယ်လူတွေကစစ်ပွဲပြင်းတယ်အဲ့တော့လွတ်လပ်စွာလူတိုင်းကိုကိုယ်ကိုယ်ကိုပေးလိုက်ပြီးတော့လွတ်လပ်စွာချက်သုံးကိုပဲအဲ့ဒါလည်းအငင်းမပွားတော့ဘူးနိချက်နိုင်ငံအာဏာကိုအငင်းပွားကြတယ်ဘာဖြစ်လို့လဲအဲ့ဒီအာဏာကိုအလဲသုံးစားပြီးကြီးပွားချင်တာကူအဲ့ဒီအတွက်လေဒီပုံစံစနစ်ကအငင်းပွားလို့မရဘူး ပြရတော့သူခုကြီးခုခုကြီးသူလဲအ ोच्च ုတ်ကြီးနဲ့ကိုယ်လဲအ ोच्च ုတ်ကြီးနဲ့ဥမာတိုင်းသားတွေခက်라လက်ဒီဘူစစ်တဲ့မှာပြေးလိုက်တယ်ဒါဆိုဘာစစ်တိုက်စရာရှိတော့လဲဒါဆိုကဘာကြီးငိမ့်ကျနေပြီလေဒါပေမဲ့အဲ့ဒီငိမ့်ကျနေတဲ့ဤစနစ်ကိုဘာပြေလို့စင်ရတဲ့နိုင်ငံတွေကလိုင်းမလုပ်ပေးနေငါတို့ဒီတော့ဟိုဘာလဲအာရှရိုးရာငါတို့ရဲ့ထရက်ဒီရှင်းငါတို့ဒီမှာအနောက်နိုင်ငံမဟုတ်ဘူးငါတို့ဒီမိသားစုနဲ့နေတာအဲ့ဒါတွေကိုအចောင်းပြပြီးတော့ กรโนวะที่อาเจ็ดนี่กูไม่ผ่านดีแล้วขาจ้ะรอสึกป่วยนี่ขึ้นแล้วบ่อะเนี่ยซิๆดิมีนะซิป่วยไม่ขึ้นอ๋อบลูลงมาแล้วเลือดเปียทาพี่ตากูไม่ลุกจ๋าอะกูโอไมครอนโหลเว้ยไม่ลุกจ๋าอะนี่โอไมครอนไม่ป ió เนี่ยเล่นพยาโยคะรอมกระบะจี้มาเปี่ยวนี่เปี่ยวอ๋อไม่ไต่နိုင်ดีปอลิโอไม่ไต่နိုင်ดีปูเซเล่อเศกโยคะไม่ไต่နိုင်ดีวะไม่รู้เลย Nasbouk ge idi adi ba ma bi ma budu ma ma ta ma pu aso ga le ma bo ta lhot ta la pi du go a kong te ga mnu sa ta bo de nasbouk ga ho tasbouk ga ho forcebouk ga a kong te ga a lo la pei sai de sai ma la pei la tao de lu ga selay ma tao de lu ba selay khai tao nei la pi du de jan ne ma tao de lu di ba a kong selay tao nei a du lu be da jaw lu dai aso yoga ga de pi nei la da jaw ke la lan ni ma ya le du ma nyin nyae aw da kwe ya me ကားစီကားဟောင်းတွေကားဆုပ်တွေနဲ့စီစီနဲ့အားနဲ့မွန်တူနဲ့မိကိုတွေလည်းမတားဘူးစစ်ကားတည်းတကစစ်စင်မှုတော့လုတ်တယ်ဒါပေမဲ့အစ်စစ်စစ်မှုကိုလက်ပိတ်လက်ယူနေတဲ့အာနာရှင်တွေကလုတ်ကျင်လာလို့ဘာလို့တော့ကားမိကိုထွက်တာတားချင်းတယ်လူသက်ကိုကာကွယ်ဖို့တားတာကိုလုံးဝတည့်မစင်စားဘူးသူပ싼ရဖို့နဲ့အာနာရှင်ရဲ့တဘောတရားရမြင်ပေမိကိုပဲထွက်ထွက်ဘာပြောထွက်ငါ့ကိုတသိမ့်ပေးရင်မြင်ငါလက်မှတ်ထုတ်ပေးလိုက်မယ်အဲ့ဒီမိကိုထွက်တဲ့အတွက်ခလေးတယောက်သူခလေးလည်းကုနိုင်တယ်ခလေးတယောက်ကယေတူးညီညာမှုကိုရှုမင်းလို့သေဝါတာသူကြည့်မဆိုင်ဘူး การหมูอตวยขอเลยเนี่ยทวานนี่ล่ะอ้าวดิสสปวยละดีตัวบอดีอ่ะเว้ยเปล่าจริงน่ะกะမြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်တာဖြစ်တော့မင်းအဲ့တော့သူတို့ပြောတဲ့ငင်းငန်းရေးကိုမဟုတ်ဘူးဆိုရင်စစ်လုလားတယ်လို့ဆိုရင်ကျွန်တော်ကမေးခြင်းလိုက်တယ်သူတို့ပြောတဲ့ငင်းငန်းရေးကိုလုတ်လုတ်ကိုအဲ့ဒီစစ်ပွဲမဖြစ်အောင် तू ด่าပြင်နိုင်လားတကယ်လို့ သူပြ terror, language, me, ေ a, ာတဲ့ငင်းငံရေးကိုလို့လို့အာနာရှင်ဆိုတဲ့ဒီကျိုပိုင်ရှင်ကြီးမြားနားမတော်ရင်ကျိုပိုင်ရှင်ကြီးမြားကိုသူ့ကိုတိုင်းလာဖမ်းမေးလားအဲ့ဒီမိကုန်းကသူ့ဖြေးရလိုက်မြင်အာစီအလလက်ဖြေးရလိုက်မြင်တရားကပြောရင်လေတရားကလက်ဖြေးရလိုက်မြင်ဆိုလိုချင်တာကမြန်မာနိုင်ငံမှာစစ်ပြစ်ချင်မဖြစ်ချင်ဟာဘသူတွေတဲ့မှာမဆိုင်ဘူးကျွန်တော်ကတော့ပြောတယ်စစ်မဖြစ်အောင်သွားမယ်စနစ်အရာပဲသွားမှာဒါကပြောတဲ့လူကိုယ်တိုင်ကလေသူ့နိုင်ငံမှာစစ်ဖြစ်အောင်သူလုပ်ထားတာ သူနိုင်မှာသူကိုယ်တိုင်အာနာရှင်ရဲ့ပြည်သူတွေကိုငါမတရားကျွန်တော်ပြုတ်လို့လုထတာ။အပြစ်ရှိရှင်းလေးအဲ့တော့မင်းက तू ပြောရတဲ့သတင်းစာရှင်လေးဘွဲမှာ။အို့ तू ပြောတဲ့ဇကားကိုနားမထောင်ဘူးဆိုမြန်မာနိုင်ငံစစ်ဖြစ်တယ်လူလားတယ်လို့ဆိုရအောင်။ तू ပြောတဲ့ဇကားကိုနားထောင်လို့အဲ့ဒီအာနာရှင်များမလိုက်နိုင်ရင် तू ကိုယ်တိုင်အာနာရှင်ကိုလာဖမ်းပေးပါလား။ तू ကိုယ်တိုင်အဲ့ဒီအာနာရှင်ရဲ့စစ်တပ်ကိုလာတိုက်ပေးပါလား။ အမှောင်ပြနေတယ်။အခု၂08ဖွဲ့စည်းပုံအခြေခံဥပဒေအောက်ကိုတကမာလုံးကအာပေးခဲ့ကြတယ်။စစ်내ငင်းကြင်ကြီးမြန်မာပြည်ငင်းကြင်ကြီးသွားတယ်။အခုနော်ဝေးနိုင်ငံအကြည့်ကျအာပေးခဲ့တယ်။အခုကျိုမန်ရှင်ကြီးများအာနာသိမ့်မှုပြည်သူတွေသတ်နေတော့နော်ဝေးသမ္မတနဲ့နော်ဝေးတနင်အလောစတက်တွေကမြန်မာပြည်အဲ့ဒီလူတွေလာဖမ်းမိလာအခု။သူတို့မဖမ်းပေးဘူး။သူတို့ငင်းကြင်ကြီးပဲထိုင်အော်နေကြတယ်။ ငင်ငေးထိုင်အောင်နေပြီးတော့တကယ်တော့ဘက်ကလှုပ်တဲ့လူတွေကိုအဲ့ဒီអုံနေတဲ့လူထောက်ခံနေတဲ့လူတွေ၊ပြပါမှာထောက်ခံနေတဲ့မိသုကမဆိုကျွန်တော်ကမေးကျင်တာကပြည်သူတွေကငြိမ်ငြိမ်းရေးပဲလက်လက်လက်မကင်ခဲ့ဘူး။ဦးပြည်သူတွေကိုအခုမတရားဖမ်းနေတော့ဆန်းစုကြည်တွေကဖမ်းနေ။ဦးပြည်သူတွေမိလေပြန်နေတဲ့ဘုံကျင်းနေတဲ့မိရှုပ်နေတဲ့ကျွန်တော်တို့ကရင်ပြည်သူတွေချင်းပြည်သူတွေတိုင်းပြည်ပြည်သူတွေလှုပ်နေတာအဲ့လူတွေကငြိမ်ကြငြိမ်ကြငုံနေပြီးတော့လပန်းပေးလာတို့။တို့ချူးလူနဲ့လူလည်းမဖမ်းမေးနိုင်ဘူး။ ကျိုးတယ်လူ lambda တိုက်ထုတ်ပေးနိုင်မှုအဲဒါဆိုဘယ်လိုလုံးငင်းကြီးရရမှာလဲပြောချင်တာကငင်းကြီးကိုခုတ်တွုံးလို့ပြီးအာနာရှင်စနစ်သက်ဆိုးရှိမှုတွေကဏကျွန်တော်ပြောသလိုဒီမိုဝစီအလင်းနှံပေါ်မှာရှိတဲ့ကဏတော်ကပြလို့ဖုံးနေတယ်ဒီအာနာရှင်များရဲ့အငုတ်အသက်ကိုပို့ပြီးပို့ပြီးပြာဖောင်းပြာဖုံးမှုအတွေ့သူကငင်းကြီးစကလုံးဆိုတဲ့ဟာကြီးနဲ့ကျွန်တော်တို့အရှင်းကနေတားထားပြီးတော့ဆွေးနေဝဲတယ်ဆိုတာတားထားပြီးတော့ ကျွန်တော်နိုင်ငယ်ကျွန်တော်ပြီသူတွေတို့ကျော်စင်းနေအောင်မှာခံတော့အို့ကျွန်တော်ပြောသလိုလက်ပိတ်ဆိုင်မှာလဲဆေးလေးတောက်အငွေ့တွေ ਨੇ နေအဲ့ရမှုဘီကားမောင်းခြိုက်တဲ့လူမောင်းခြိုက်တဲ့လူတိုက်ထက်လိုက်မဆိုင်တဲ့လူလဲသေးငါပြားတွေကူးကြသေးနော်အသေးရပါစီတွေကူးကြသေးမတန်တဲ့အစားဆေးစိုးတွေစားတွေသားဂျော့ကက်တွေပြက်စီသေး စာအုပ်ကြီးညပ်ပတ်နေတဲ့စာအုပ်ကြီးသူများနိုင်ငံမှာစက်ပြာလှုပ်တဲ့ခမိုက်လှုပ်တဲ့စာအုပ်ကြီးတောက်ကိုလက် sorry တက်ကြတွေးတွိုးကြသည်အဲ့ဒီငင်းညာရေပြောနေတယ်အဲ့ဒီနော်ဝေးတို့အဲ့ဒီဟွန်ဆန်လိုကလာလုတ်ပေးလားပြာရှင်းရှင်းလေးကျွန်တော်တို့ပြောနေတာအာနာတစ်ခုတည်းပြောနေတာမဟုတ်စနေတစ်ခုလုံးပျောက်ဖို့ပြောနေတာစနေတစ်ခုတည်းမှာခဏအခုကျွန်တော်ထောက်ပြတယ်ပြည်သူတွေရဲ့အမှန်တရားကြီးတွေပါပြောဖို့လုပ်ပေးနေတာ ဒီလူတွေရှိနေရင်ဘယ်တော့မှဒီကြမ်းမာကြီးလည်းမပြောင်းဘူးဒီလူအခွင့်အရေးတွေလည်းမရဘူးလူတိုင်းလူတိုင်းရဲ့ကို silent killer နေနေကိုပြစ်မပေါခင်နေတာဗမာပြည်မှာအာဏာရှင်များကเจ้าလူတွေအမြောက်အမြားအသက်ဆုံးရှုံးနေကြရတာခါဘာမမဘီနင်းမမမကြဘူးကျွန်တော်ပြောတဲ့ကနတော့ငြိမ်းချမ်းရေးထုတ်တဲ့ဒီမိုကရေစီရဲ့လူ့ဘောင်နိုင်ငံမှာဘယ်မှမကြဘူးလူတစ်ယောက်တည်းမှရောက်ပါ၄မြို့လောက်ရှိတယ်နလုံး လုံးလုံးလက်ပြက်နေပြီအကူပိတ်နေပြီကြောက်ကက်သွားပြီစီဂျိုးတခါတော့900 600တက်နေပြီတွေးတိုးခပမာအန်ဒီရရှိဆုံးယောကလေးမျိုးကိုလူတိုင်းကစားနေရတာဘယ်နိုင်ငံမှမရှိဘူးစီပွဲကိုတနပ်နဲ့ပြည့်နေတာမဟုတ်ဘူးဘုံကျဲနေတာမဟုတ်ဘူးအဲ့လိုမျိုးနီးတဲ့ဗမာနိုင်ငံသူနိုင်ငံသားတွေကိုအသက်တွေချွေနေတာတိကျမချွေဘူးလားကြေတနာမရှိဘူးမလိုလာခဲ့ဆေးရုံလာခဲ့ဆေးရုံငါတို့ပဲဖွင့်လာတာ လာကုန်ရင်ပြန်လာကြုံပါရင်ကြီးပြီတော့သူရဲ့ခရိုနီကြီးလာကူပစားလာကူဘယ်လိုတတလို့ရှာတယ်မလားပေးဒီမှာသူမိတ်ဆွေတရားဆေးုံတက်တယ်ခဏတော့သူလေးမျိုးနော်လေးမျိုးနှလုံးပိတ်တယ်တောက်ကရလဲတွားပြီတွေးစီးကြွားလဲ900 600တက်နေပြီတွေးတော့ကလဲရှိတယ် ICU တင်လိုက်တာပုဂ္ဂရဆေးရုံနှိယပဲ၁၉ဒေး တမှပြည်သူအိတ်စကုတ်တေးဘေးသာဆာမလဲနှစ်ရက်ပဲရှိသေးတယ်။ဦးတပတ်မှာ390လောက်ကြာနေပြီ။တမှပြည်သူဘေးသာဆာမလဲ။ဘေးသာဆာမလဲ။လက်ကနာမရှိဘူးမလို့လောက်ကြ။ဖြစ်ကြ။ပြည်တော်ရိုလ်လာပြီပစား။အဲ့ဒီဆေးရုံညနေတို့တော့နှပ်ဖွင့်လာတယ်။တို့တွေနန်းစီတည်းဖီတည်းမလုပ်ဘူး။ဘာလို့တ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 ွေပဲလေ။ လာကြမယ်တို့တို့တို့စစ်ပွဲတွေဖြစ်နေပြည်သူတွေဖြစ်နေမယ်တို့ကူကြလာကုငါတို့ဒီမှာလာပြင်ငါတို့ယူမယ်ချစ်စစ်လေးဘာလို့ဦးငယ်ငယ်ကြီးငယ်ငယ်ကြီးကတော့မစာဟောစင်ကပြောတယ်စစ်ပွဲကိုလိုလားတဲ့လူများလို့သူကပြောတယ်ဆိုရင်အခုဖြစ်နေတဲ့စစ်ပွဲနဲ့ဆိုတဲ့ရောဂါတွေသူလာကုပေးမှာအဲ့ဒါဘ누구ရောက်ဖြစ်နေတာလေဒီအာဏာရှင်များရောက်ဖြစ်နေတာဘ누구မှမဟုတ်ဘူးဘချောသူတွေအတုံးမကြလို့ဖြစ်နေတာ pero di sit pwe ri a long a le di modi snit ko ma jit thon lo phet ni da di modi snit ye thwet twe ko ma jit thon lo phet ni da u di modi snit ko jit thon nei nga ba sit pwe ma myi bu pa tro ba sat na byaw ni da li le le na ma byaw bu tro ti yaw ti yaw tu kwin ye nga kwin yu le sa de li lu kwin yu le sa de li lu tat ko le sa de li lu ti yaw ko at tat ko tei tei sei me ma ti sei de a pye na di on na ma lo lo mya bu li hazardabe bi byawarali to khu ye ko saka ko le tu na thone tu saka ko na thaw pi lo zapwe wai ma thain de lo ya de lu che chin thain cha darali de cho nyin nyei yee twa mae li lan di demothy sine lu khu ye sine federal sine so da shi bi da ko aei lain chan yee lain chan ko twa mae ha ko ma pyaw be ne anasi mya ga ma ti ya lou ni de lu de go be pye twe sit ko phan di ni de lu de pye twe sit ko a ta si ne ma ni ya lo boun ni jae ni de lu de go ပြည့်လို့စစ်ကြည့်ဖြစ်နေတာကူမြန်မာနိုင်ငံပြည်တွင်းစစ်ဖြစ်တော့မယ်ဆိုသူပြောရ सका လက်တွေနဲ့မြန်မာနိုင်ငံပြည်တွင်းစစ်ဖြစ်နေတာနှစ်90ရှိပြီလीအခုမှလက်နက်နိုင်ငံနေတာမဟုတ်တာဖြစ်နေတာကြပါပြီလीဒါဆိုရင်မြန်မာနိုင်ငံမှာလူငရဲအနှစ်90လို့အနှစ်30လို့ကချင်မှာတချင်လို့သူဘုံကျင်းနေတာခရားမှာဘုံကျင်းနေတာကရင်နဲ့ဖြစ်နေတာရခိုင်နဲ့ဖြစ်နေတာအဲ့ဒီမစဆခိုးစင်မှာမျိုးစင်မပါဘူးလားအဲ့ဒါပြည်တွင်းစစ်မဟုတ်လို့ပါဖြစ်နေတာလက်နက်နိုင်ငံအချင်းတိုက်နေတာပြည်တွင်းစစ်လीဆုံးလို့ဂျင်နာက ကတနายေမူရင်းကပါလေအာနာရှင်စနစ်အဲ့ဒီအာနာရှင်စနစ်ပါလေအခုလူတို့ကျွန်တော်ပြောတဲ့ silent killer လူတွေအများကြီးသိသေးတာယောက်ပြလူတွေရဲ့ပတ်စံတွေကိုသူတို့စုယူတာအာလုံးတနေကလုံးမှရှိတဲ့ပြည်သူတွေရဲ့ပတ်စံတွေအာလုံးအာလုံးအဲ့ဒီဆေးုံနေဆေးုံနေဆေးုံနေရနေအကုန်လုံးသူတို့တိတ်ကြုံနေတာပြီးတော့အဲ့ဒီကဏတော်ကမကောင်းတဲ့အစားတွေကိုသူတို့ပဲရောင်းနေတာစားဥစီပြုသွင်းလေအဲ့ဒီအာနာရှင်တွေပဲသွင်းတယ် မကောင်းတဲ့ဈေးတွေဘယ်သူသွင်းလဲ?အဲဒီအာနာရှင်တွေပဲသွင်းတယ်။ဈေးတွေမှာမကောင်းတဲ့ဈေးဆိုးတွေဘယ်သူသွင်းလဲ?အာနာရှင်တွေပဲသွင်းနေတာ။ဦးပြည်ဒူရက်သာသွုံးနေတဲ့ဆော့ဆော့တုံးကလူသက်ကောင်ဆိုလိုချင်တာကဆိုင်းလန့်ကီလာတကူဖြစ်တဲ့မူရစ်ဆေဝါတွေဘယ်သူတွေလုံနေတာလဲ?အဲဒီအာနာရှင်တွေပဲလုံနေတာ။ပြောချင်တာကဗမာပြည်မှာပြည်တွင်းစစ်ဖြစ်နေတာလူတွေကိုအမြောက်အများသိစေတာကြားနာပြီ။အပြည့်ရပါလား။ အဲ့ဒီအားလုံးကိုငင်းငံကြီးကိုအမှန်တကယ်သွားမဲ့လမ်းကြောင်းပေါကဘမရောက်ရလေအောင်ဒီလမ်းကြောင်းကိုကျွန်တော်တို့ရွေးလိုက်ပြီဆိုရင်ဒီငင်းငံကြီးကိုတကယ်ရမှာပြောချင်တာဒီမိုဆီတကယ်ရမှာဒါပေမဲ့အဲ့ဒါကိုအဲ့ဒီအစ်စင်ကိုမသွားရလေအောင်လူတွေကိုနိုင်ငံရေးနီးနဲ့အမျိုးမျိုးပုံပေါ်ပြီးတော့ဒီအစ်စင်ကိုမဖြတ်တန်းရအောင်ပြောချင်တာမင်းတို့လက်လက်မကင်နေငါတို့ပဲကင်နေ ငါတို့မျိုးကိုလုချင်တာလုပ်မယ်ငါတို့ပြောစကားနာတော့မင်းတို့လည်းနဲ့ကြိုင်လိုက်တာနဲ့မင်းတို့ဒီတပုံဖြစ်မယ်မင်းတို့ဒီပြည်တွင်းစစ်ကိုဖြန်တီးတဲ့လူဖြစ်မယ်တိုက်ပွဲကိုဖျက်ဆီးတဲ့လူဖြစ်မယ်အဲ့ဒီတွေအဲ့ဒီလမ်းကြောင်းမသွားနဲ့ငါတို့နဲ့ငငငချင်းရှင်နေပွဲလို့မင်းတို့လည်းအထီကရှာနာနေမယ်အဲ့ဒီလမ်းကြောင်းနဲ့ကျွန်တော်တို့ကဒီအစေတစိ့ကိုမတက်နိုင်အောင်အရှိကနေပိတ်ထားတာအဲ့ဒီပိတ်ထားတာပြောချင်တာကအာလားရှင်စနစ်ကနေဒီမိုဂျီစနစ်ကိုတကယ်ကူပြောင်းမဲ့ဈာကန်တစ်ခုကိုသူတို့ပိတ်ထားတာအဲ့ဒါပါလေခဏတော့ကပြောတယ်အကြမ်းမဖက် ဒီမိုကရစီဒွန်လိုင်းရယ်သပွဲဝိုင်းဆွေးနွေးပွဲအဲ့ဒီကူဒီကျွန်တော်တို့ဒီပိုစီစနစ်ကိုအမှန်တကယ်သွားဖို့တည်းမရောက်အောင်တားထားတဲ့အရာတွေပဲအဲ့ဒီအကြမ်းဖက်တို့ခါတော့ငင်းကြမ်းရေးလို့ပြောတဲ့노웨အစိုးရအဲ့ဓာဒီကျွန်တော်တို့ကိုဒီပိုစီမလိုစေချင်လို့ပြောတာအာနာရှင်နဲ့သူကအတက်ဖက်စေချင်တာအဲ့တော့အာနာရှင်ကိုပတ်စံလေးပေးအာနာရှင်နဲ့ပူပေါင်းပြီးတော့သူ့နိုင်ငံဗမာပြည်မှာတယ်လီဒေါ်လာလုသွားတာကျွန်တော်အကျိုးစီးပါပဲကျွန်တော်ကြည့်သွားတာပြောချင်တာက proper ရဲ့ငွေငွေရေးစင်တာဆိုတာဗမာပြည်မှာအမေရိကန်ဒေါ်လာသန်းချီပြီးသိရတဲ့ငွေငွေရေးစင်တာဆိုတာမြန်မာလူမျိုးတွေရာသပံကျုံပြုပ်ဖို့အတွဲကျုံပိုင်ရှင်ကြီးမျိုးကိုအာပေးထားတယ်မြန်မာနိုင်ငံရင်တမားမျိုးကိုသိမ်းဆက်ထားတယ်ပြောကြတယ်နောက်တစ်ဆင့်ကိုသွားလို့မရပဲအာနာရှင်စနစ်ကြီးဆက်လက်တည်နေဖို့တင်းဆတ်ထားတဲ့အရာပဲဒါပဲဒါဆိုရင်ကျွန်တော်တို့ကအခုမှန်ကန်တဲ့ ကျွန်တော်တို့ဒီဒီမိုစီအလင်းတန်းပေါ်မှာအုပ်နေတဲ့ဒီပြာတွေခေါ်မှာပေါ့ဒီပြာတွေကိုကျွန်တော်တို့ကစတင်ပြီးတော့ဖယ်ပြီးဘာနဲ့ဖယ်မလဲပြာရည်ရက်ကတ်နေလားပြာရည်ရက်ဂျိုးကတ်နေပြီအဲ့ဒီပြာတွေဖုန်တွေတွေကျွန်တော်တို့ဒီမိုစီအလင်းတန်းကျွန်တော်တို့ရဲ့အခွင့်အရေးတွေကျွန်တော်ကတော့ပြောရဲကျွန်တော်တို့လူတိုင်းလူတိုင်းတန်ရှင်းတဲ့အစားတော်တန်ရှင်းတဲ့ရေတောက်သုံးရေခမာကြီးမှာ မြန်မာနိုင်ငံတိုးတက်နေပါတယ်အာဆီယံနိုင်ငံပြောနေတယ်နိုင်ငံသားတိုင်းတန့်ရှင်းနဲ့တောက်သုံးရေတော်မရသေးဘူးရန်ကုန်မြို့မှာနေတဲ့လူတော်မရသေးဘူးဂျိုးပြုတ်ပိုက်ကလာတဲ့လေအားလုံးကဂျိုးပြုတ်ပိုက်ဒီအနည်း80ရှိနေပြီတစ်ခါမှလည်းမလေအထက်မှာတန်ကြီးအထက်ထက်နဲ့ရေတွေဝါထိန်နေတဲ့ဟာတွေရင်းနေတဲ့ရန်ကုန်မြို့မှာတောက်နေရတယ်ဘာလို့မှပြည်သူပြည်သားများတန့်ရှင်းနဲ့တောက်သုံးရေလည်းမရှိဘူးတန့်ရှင်းနဲ့လေလည်းမရှိဘူးတန့်ရှင်းနဲ့အစာတောက်လည်းမရှိဘူးတန့်ရှင်းနဲ့သေဝါလည်းမရှိဘူး မရှိနဲ့လွတ်လပ်ခွင့်လည်းမရှိဘူးညတာတဲ့ပညာကြီးလည်းမရှိဘူးညတာတဲ့ सेवा ကုသမှုလည်းမရှိဘူးအကုန်လုံးအာရယာကိုပတ်စံပတ်စံပတ်စံပြည်သူပြည်သားမရှိစင်စဲသားတွေအာကိုအခုဘယ်ရတာကနေကျွန်တော်ပြောတာနဲနေအခုအခုမပေးပဲနဲ့ကိုကိုရရမယ့်ဟာလေသူတို့ကိုသွားလူနေရတာပုံများတာအခုပဲကြည့်ကျွန်တော်ပြောသူတို့ကနာတော့ကယောဂ၄မြို့နဲ့တဲ့တဲ့လူသိန်း50သိန်း300ဘယ်ရသက်ရှာမလဲဘယ်ရှာနိုင်မလဲ lobby တမျောလျှောက်လာရတဲ့လူတွေ silent တိတ်တိတ်ဆိတ်လူတတ်သမားတွေဘာမှပြမအများကြီးဖြစ်နေတာအခုကကျွန်တော်တို့ကလေပြန်ဘောကဘုံကျဲတာပဲမြင်နေခဏတော့ရဟရင်နေပြက်တာပဲမြင်နေအဲ့ဒါနဲ့သိုးတဲ့ silent နေတို့လောက်ထားပြီးသားကြိုက်တဲ့လူကိုမေးဒီယောဂ၄မျိုးလွတ်တဲ့လူအလုံးအံတန်ရှားတယ်အသက်60ရောက်လာတဲ့ကျွန်တော်တို့အွယ်ရောက်လာတဲ့ဒီယောဂတစ်ခုမှမတူဘူးရှိနေပြီ အဲ့ရနေတော့90နဲ့60ကျားသည်လူပွားကြီးကိုဆုံးလို့ပြီမဆုံးလို့ခင်ကိုရှာရမယ့်အကုန်ပေးတော်တော်ကြာဘူးသမျဆိုရင်ကြောက်ကက်သေးတယ်လူဆိုရင်အိမ်မှာရောင်းပြီးเสียရတယ်တတလုံးရှာရသည်မအကုန်ပို့ပို့ဝါတာငါကြောက်ကက်သမာနောက်တွေ့တွေ့ကေစားသမာတွေ့လဲတာရှာရသည်မဟာတယ်အကုန်ရောင်းပြီးတော့ဟာတယ်ဘယ်မီမတဆူရလည်းမကုပဲနေမလဲသူရှာထားတာကပြောချင်တာက ဖုန်းဘေလဲတူတူပဲဟုတ်ကဲ့ပ okay. ြောခြင်းတ <laughs> ာကအဲ့ဒါမျိုးအရှင်းငါနေပြီတော့ကျွန်တော်တို့သွားခြင်းနဲ့အလင်းတန်းအလင်းတန်းဒီမိုကရေစီအလင်းတန်းကြီးလိုက်အဲ့ဒီအလင်းတန်းကြီးကိုရောက်မှုတွေ့တို့ဒီဖုံးအုပ်ထားတဲ့အာဏာရှင်ကြီးရဲ့ဒီမတရားအာဏာလူယုံမှုနဲ့ကတားတဲ့ဂျိုးကြီးကိုခွာဖို့စ조사တိုင်းဟာမင်းတို့မခွာနိုင်ငင်းငင်းလောက်အောင်မှာအကျမ်းမဖတ်တဲ့နည်းနဲ့သွားအောင်မှာခန္တီနီးကို၍ အလောအမေသနာပြဟာသနာပြတိ you know ု့ပန်ပန်ကလိုက်အ라마မေလို့နိုင်ငံကြီးရေချင်တက်တယ်မင်းတို့ဖန်ခန်လိုက်အဲ့တော့မှနိုင်ငံကြီးမှာမိနေသူငယ်တန်းတီးဒုတိယတန်းရောက်မယ်မင်းမြဲမြားဖန်ခန်တယ်လေထောင်ထဲကိုမြဲမြားသွားလေမင်းဒီနိုင်ငံကြီးမှာပါရဂူဖြစ်မှာအဲ့တော့သူမင်းပါရဂူဖြစ်လိုက်ရင်မင်းခေါင်းဆောင်နေရာရောက်လာမှာခေါင်းဆောင်နေရာရောက်လာပြီးဆိုရင်သူ့တို့နဲ့ဆွေးနွေးလိုက်သူ့တို့နဲ့ဆွေးနွေးဆွေးနွေးပြီးသွားပြီလား โอเคตรุปโยนะတိုင်လုတ်လိုက်ဒါဆိုရင်မလို့အနာရပြီနေကြရပြီတော့ပြီဒါမစလုံးမချပြူလားအာမပြန်သိမ့်မေအနာပြန်သိမ့်မလို့အစားပြန်စားထောင်းတဲ့ပြန်သွာနိုင်ငံရေးသမားဆိုတာအထုပ်ထုပ်တာအားမှာတဲ့ဘလောက်ခြင်းလဲဆိုတော့နိုင်ငံရေးသမားဆိုတာအထုပ်ထုပ်တာတဲ့ထောင်းဦးဘူးတည်းဝင်ရမှာထောင်းတည်းမဝင်ရပဲနဲ့မလို့ထွက်မပြေးနဲ့ထွက်ပြေးရင်မလို့ဗတ်ပြေးမအကျန်းဖတ်တာပြေးမှာကြွချင်တာက အကျံပတဲ့လူကိုအကျံပတဲ့နည်းနဲ့ပြန်မရှင်းမင်းနေ။ကိုကအကျံပအထမားပြောခါမှဆိုထွက်လက်ပြေးလို့မရပြန်ဘူး။အဖမ်းကိုမတို့ထုတ်တာအဖမ်းခံရတယ်။ကိုမြအေးတို့လူပေါ့။ငတို့ထုတ်ဖမ်းခံလိုက်ရတယ်။လက်ဖမ်းမှသိနေတာပဲအဖမ်းခံလိုက်ရတာ။ထွက်ပြေးရင်တော့ဒပုံပြစ်မှာလေ။ငါငါထုတ်ခံမှာအပြစ်မခံနိုင်ဘူး။ငါတို့ဒီအကျံမဖတ်နေချင်းကြီးအကျံမဖတ်အဲ့ဒါကူလေကဘာကြီးကစစ်ပွဲတွေမကင်နဲ့လက်နေတွေမကင်နဲ့သတို့ကြတော့ခြင်ကားပြီးပြီနော်။သတို့ကြတော့သတို့နိုင်ငံမှာစစ်နေပြီ။ ဒီမှာကြရပါဖြစ်မေပြောချင်တာကအာနာရှင်အားပေးတဲ့တော့ပါဖြစ်မေဒီတဲ့စင်ကိုကျွန်တော်တို့ကသွားလို့မရတော့ဘူးသွားလို့မရတော့ပါဖြစ်သွားလေဒီတန်တရာလဲပြီးပေါ့ဘာလို့အာနာရှင်ကကဲလာရောငြိမ့်ငြိမ့်လေးလာလုပ်ပါတယ်ဆိုတော့နော်ဝေးကလည်းဒီအာနာယုံလာအားပေးတာအမေရိကန်ကလည်းလာအားပေးတာတရုတ်ကလည်းအားပေးတာအားလုံးကလာအားပေးတဲ့ခါကျတော့ပြည်သူတွေခံခံတော့တို့တိုင်လူကြီးလုပ်ပေးတယ် ဟဲ့လာဒီငယ်ရဆိုတော့ကုလသမဂ္ဂဒိုင်လူကြီးလာလို့တယ်အမေရိကန်ကလာလို့တယ်တရုတ်ကလာလို့တယ်အခုအဲ့ဒီဒိုင်လူကြီးလောက်တဲ့လူကဒီဂျိုဘိုင်ရှင်းကြီးမြားဖောက်ပြတ်တော့ဒိုင်လူကြီးကအရေးယူပေးလားတရုတ်ကဂျိုဘိုင်ရှင်းကြီးမြားကိုခေါ်ပြီးတော့ဖမ်းပစ်လာဂျိုဘိုင်ရှင်းကြီးမြားဆစ်တက်ကိုသူတို့လာတိုက်ပစ်လာအမေရိကန်အိုဘားမားအမေရိကန်တက်ကြီးလို့ပေးလာတိုက်ပစ်လာကလင်တန်မစ္စစ်ကလင်တန်လာတိုက်ပစ်လာ no way လာတိုက်ပစ်လာတိုက်ပစ်ပြုဟာလာရှင်နေမြို့ဘာအရေ မင်းတို့ငါတို့ဆက်ရှင်လုပ်မယ်။အာနာရှင်နေမှားတယ်။ဒါနဲ့ပဲပြီတော့ပြန်တော့။အာနာနေပဲပြည်သူတွေအသက်တွေပြေးလိုက်ရပြန်တော့။မိဒီအရှုပ်ခံလိုက်ရပြန်တော့။အာပြည်သူတွေကကုံသွားပြန်ပြီးပြန်ပြီးရှာကြဖို့ကြဖို့ကြ။ကနာတော်က OK ထောင်းတဲ့ဝင်ကြ။အာထောင်းတဲ့အထွက်လိုက်ရင်ကနာတော်ကထောင်းတဲ့အထွက်လိုက်ရင်နိုင်ငံရေးသမားတပုတ်ရရင်နှပွင့်ညွှသွားတယ်။အခုကွန်မြူနီနယ်လို့ဆိုရင်ဒါဘ ෝජ ုတ်ကြီးဖြစ်နေပြီ။ထောင်းတဲ့ဝင်လိုက်ထွက်လိုက်လုပ်နေတာ။အဲ့တော့ပဲပြိမယ်။ထောင်းတဲ့ဝင်လိုက်ထွက်တာများလိုက်ရင်ပဲပြိနေနိုင်ငံရေးမှသဘာဖြစ်လာတယ်။ပါရဂူပွဲတွေရပြီ။ ဒီကြေငငါးခေါက်သောက်လို့ရအောင်သူတို့ရဲ့အချင်းတွေအကုန်ဖြုံးလိုက်ပြီဒီလမ်းကြောင်းတဲကိုအကုန်လုံးတဲထားတာဒါမတိုင်ရတာရတာကိုသိတယ်ကြားလာပြီဒါကြောင့်ဘယ်သူဘာပြောပြောဘယ်တိုင်းတိုင်းတိုင်းတာမှာအဲ့ဒါကိုလက်မခံတော့လက်နေခိုင်းတာခင်လက်နေခင်လက်ထဲမှာပဲရှိရမယ်ရှင်းသွားပြီဒါသူကလားတော့ဟာတောင်သူရောရောက်ဆောင်လာတဲ့အဲ့ဒါတော့ဟာ挪威လိုပုဂ္ဂိုလ်များငိမ့်ကြငိမ့်ငယ်လို့တဲ့လူကခင်ရင်းနဲ့မပောက်ဥကျင်တော့ တို့လိုတို့ဒီမိုကရေစီနဲ့ကိုသွားမှာဆိုလို့ကျွန်တော်တို့ကိုတိုင်ကျွန်တော်တို့နိုင်ငံသားတွေဒီဒီမိုကရေစီရဲ့လူခွင့်ရေးကိုမခံစားရအောင်ကြားထဲနေအကုန်တားနေတာဒီတဆင့်ကိုအကုန်ဝိုင်းတားနေတာဘက်ပေါင်းစုံကတားနေတာအခုမနေ့ကနော်ဝေးကတာမတ်ကြီးပြောသလိုပဲတို့ရောနာဇီလှတိုင်းတဲ့အချိန်မှာတို့ပြန်မတိုက်ဘူးလားတိုက်တာပဲမဟုတ်လားတို့တို့လည်းရည်းတွက်အင်္ဂလိပ်ကကိုသူရောနာဇီလာတိုက်တဲ့အချိန်မှာဘာမှမတိုက်ဘူးလားတိုက်တာပဲလေ တို့ကျွန်တော်တို့လည်းကျွန်တော်တို့ကွန်မတရားလုထားတဲ့ဒီကျွန်မိုင်ရှင်ကြီးမျိုးမြန်မာနိုင်ငံသိပ်ပိတ်ထားတဲ့လူတွေကိုပြန်တိုက်တာဗာမှားလို့လေဒါဆိုရင်ဟွန်ဆန်ကဘာလို့ဒီစကားပြောတာလဲသူလဲအာနာရှင်ကိုကျွန်တော်တို့ဒီတဆင့်ကိုသွားမဆိုးလို့ပေါ့ဒါဆိုအာစီအန်လည်းဘာလို့ဒီစကားပြောလဲဒီတိုင်းပဲလေတို့လိုအာနာရှင်တွေကိုဒီတဆင့်ကိုကျွန်တော်တို့ကြော်မဆိုးလို့ပေါ့လူတိုင်းသိတယ်စစ်ပွဲဖြစ်ရင်အသက်ဆုံးကြရမှာအခုကောကျွန်တော်တို့စစ်ပေါ်မဲ့ဖြစ်နေတယ်လေ silent killer နဲ့ကျွန်တော်တို့ပြည်သူတွေတနေတာပဲမဟုတ်ဘူးလား အသက်90ကျော်တာနဲ့ကျွန်တော်ပြောသူကယောဂ၄မျိုးအ ਨੇ ဆုံးရနေပြီ။လူတိုင်းရနေတယ်။ကဘာမှာမိတိဒီမိုစီနိုင်ငံမှာမှအဲ့လိုမျိုးယောဂ၄မျိုးရှိတယ်တခါမှမကြဘူး။ကြိုက်တဲ့လူကိုမေး။ကြောက်ကက်ကျွေးနေပြီတလုံးကွာပြီ။တောက်တလုံးကလဲဈေးရောင်းတယ်။စီဂျူတရမှာ30 300 400 500တထောင်နေပြနေပြီ။နှလုံးအကုန်ပိတ်ဆုံးနေပြီ။အဲ့ဒီနှလုံးပိတ်ဆုံးတာကိုစစ်ဆေးဖို့တောင်းတယ်360ကျမ်းမှာအမှန်လေးဗျာ။ ဘောကကုတာမဟုတ်သေးဘူးနော်ဒီနှလုံးကိုဘယ်နေရာမှာပိတ်ဆို့တာကိုရှာဖွေဖို့တဲ့မမငွေသိ60ပေးရမယ်လေခင်ဗျဘယ်လိုလုပ်ကြည့်ကြမှာလဲတာမပြေဘူးကတလမှာ9သိန်းရတယ်တလမှာ3သိန်းရတယ်အင်္ဂလက3သိန်းပေးရတယ်စရတသိန်းနဲ့တလမှာ300တော့မဆူတိုင်းလို့ွာဒီ3 60နှလုံးဘယ်နေရာမှာရိုက်လဲဘယ်လိုသက်စင်မလဲသာကုတာမပါသေးဘူးနော်ဘယ်နေရာမှာဒီနှလုံးသွေးကြောပိတ်နေတာကိုသေစက်နေစမ်းမှာ တို့ပူပလီကစ eu အဲစီယူတနေရအခန်းကလည်းပေးရတယ်လက်စမကလည်းပေးရတယ်ဟိုနှက်လို့ဒီမှာညိုက်ရဟိုဆက်ဟိုဆက်လနာကပေးရတယ်ဒီဆက်လနာကပိုက်လိရှိသမျှအကုန်ပစံတောင်းလို့ရှိစိလိအဲ့တို့ဘောရပြည်ရွှေ့စစ်ကြီးဖြစ်ပြီးပြည်သူတွေငခုတဲ့လည်းပြည်သူတွေတည်နေတာပဲလေဘလို့တည်နေတာလဲမတည်သေးမှတည်နေတာယောဂမျိုးစုံနဲ့တည်နေတာ ၄မျိုးစုံနဲ့မတန့်တဲ့၄တွေရှုပ်ပြီးသင်းနေတာ၁၀မျိုးစုံနေအတုတွေနဲ့သူသင်းနေတာစေးတွေကမှအတုတွေအကုန်လုံးစေးတွေကိုပြီးကုန်ပြီစေးတွေကပယ်လို့ဝယ်လို့ခြိုက်တဲ့နေရာမှာဝယ်လို့ရတယ်အခုကျွန်တော်တို့မမပြပြန်ဝိုင်းတော့ဝယ်လာကြသေးတယ်အဲ့ဒီစေးတွေအာနိသင်လည်းဘယ်သူမှမသိဘူးဘယ်ကလာမှန်းလည်းမသိဘူးအဲ့တော့နေတာဒီအလုံးကလေလူတွေတိုက်ဆုံနေတာပဲမဟုတ်ဘူးလားအဲ့လိုမျိုးတွေဆက်လက်ပြီးတော့မြန်မာလူမျိုးတွေ မြန်မာနိုင်ငံသားတွေယူညမတုံးအလီအောင်ကျွန်တော်ဒီတိုက်ပွဲကြီးကိုတွားနေတာဈေးစနစ်ကိုပြောင်းနေတာစနစ်ကိုပြောင်းတော့မလျှော့တဲ့လူကမလျှော့ရင်ကိုကငိမ့်ကြေးငိမ့်ကြေးနဲ့ထောင်ထဲဝင်လိုက်ထွက်လိုက်ထောင်ထဲဝင်လိုက်ထွက်လိုက်နေအပွင့်တွေပဲတက်လာမယ်ပြောချင်တာကနိုင်ငံရေးပရောဟိတ်ကြီးတွေပဲဖြစ်လာမယ်ဘာမှလုံးလို့မရဘူးဘာဖြစ်လို့လဲအချိန်တိုင်းသူတို့တိုင်နာဘူးသူတို့လည်းလက်ရှိတာဘူးဒါကြောင့်လေစစ်တပ်ကအာဏာသိမ်းရင်သွားပြီလို့ယူဆရတဲ့နိုင်ငံရေးသမားတွေအများကြီးပဲဘာလို့ဒီတင်းနဲ့သွားနေတာအခုပြောချင်တာက ပြည်သူတွေကလက်နက်ကင်ပါပြည်သူတွေကဒေါ်လာကြီးတတ်မတော်ကြီးပေါ်လာပြီတတ်တတ်ကြီးရှင်ရမှာဘူးမဖြစ်ရအောင်ကမ္ဘာကောင်းဆောင်တွေအာဆီယံကောင်းဆောင်တွေကျွန်တော်တို့အရှေ့အန်နေပိတ်နေတာသူစိနကအချုပ်ချာအာနာကျွန်တော်နိုင်ကျွန်တော်နိုင်ငံကြီးကျွန်တော်မိသားစုအတွေးကြီးကျွန်တော်ကျွန်တော်စိုးပြပါမယ်ခဲကျွန်တော်မတရားခံရတာကိုလေကဘာကြီးကိုပြောတယ်ဘိပောက်ဝင်ဘိပောက်ကြီးကလာမလို့မလုပ်ပေးတာအခုကဘာကြီးကအခုသူ့ကိုလာဖမ်းပြီလားအခုတည်းမလာသေးဘူး ဘုလို့ဒီ ICC ID online ဒါပဲရှိတယ်ဥပမာပြောကြတာမလာသေးဘူးဒါပေအဒီ ICC ID ဂျေနဲ့ကုလသမဂ္ဂလာတဲ့ချိန်မှာကုလသမတက္ကະနိုင်ငံမှာရှိတဲ့လူတွေကိုယ်ပီးပြောချင်တာကမြန်မာနိုင်ငံအင်္ဂလိပ်ကလွတ်လိုက်ရေမတိုက်ပေနေအင်္ဂလိပ်ပြိုးလာအဲဒီချိန်မှာငိမ့်ငိုင်းရေးငိမ့်ငိုင်းဆိုပြီးတော့ဆွေးနွေးလို့ရလာအင်္ဂလိပ်ကနှုတ်ခွတဲကမမာနိုင်ငံကိုကျုံပြုတ်သိမ်းထားတာသူဆွေးနွေးချိန်မှာတော့နှုတ်ခွတဲကမမာပြုတ်လာလောက်မသိဘူးဒါယွူးယူလေးပဲ တဲယူရလာပဲမဟုတ်လားဆိုလိုချင်တာကတနိုရရဲ့ဒီမိုကရေစီအလင်းတန်းကြီးကိုအပေါ်ကနေအယောင်တွေအောက်ထားတာဗာအယောင်တွေလေပြားတွေဖုံးနေတာအဲ့ဒီပြားတွေကဘာလဲအာနာရှင်ပြားတွေအဲ့ဒီအာနာရှင်ပြားတွေမှာတချို့နေရာမှာကြတော့ခရိုဒီပြားတွေတထည်တွေပြားတွေခဏတော့ကအခုနန်စီဒီယန်တမားတွေညှုံးမှုတွေညှုံးကြုတ်တွေအထွေထွေမှုတွေအဲ့ဒီပြားတွေအကောင်လုံးမှာတွဲကတ်နေတာဘာဖြစ်လို့တို့တွေကဒီမိုစီအလင်းနဲ့ပေးလို့မရဘူးဒီအလင်းရောက်နည်းနည်းလေးမှဖြာထွက်လို့မရဘူး ဘလိ yeah! ု well, we ့အဒီအဟနဲ့တို့အပေါ်ကနေစားနေတာအခုသူပဲကြည်ညုံဘူးတွေညှုတ်တဲ့အင်ဂျင်နီယာဂျုတ်တွေဇီယံဝင်ကြီးတွေအမြကြီးပဲဘလို့ဒီလူတွေအလုပ်တွေသသားတယ်ပဲတို့သူတို့ထောက်ခံနေတဲ့လူတွေအလုပ်ဘာဖြစ်လို့လဲဒီအလေးရောက်အလေးဖြွင့်မေးလို့မရဘူးအဲ့ဒါကိုကျွန်တော်တို့ဘာနဲ့ဖြွင့်နေရလဲ PDN နဲ့ဖြွင့်နေရတာငငငတန်တမန်စရာအလေးကကျွန်တော်ကတော့ကြိုးစလို့ဖြစ်လိုက်သူတို့ဘာမှလာလုတ်မေးတာမဟုတ်ဘူးကိုယ့်ကိုခ�ရမှာ PDN နဲ့ဖြွင့်ရတာ အဲ့ဒီလမ်းကြောင်းနဲ့ဖွင့်မာဆိုလို့ဒါတော့ငိမ့်ချိုင်းရင်းနဲ့တို့ပြိထားတာဆွေနေဖွင့်နဲ့ပြိထားတာဘာတို့အဲ့ဒီလမ်းကြောင်းသွားလို့ကတို့လိုချင်တဲ့ဒီမိုဆီဘရောမမရဘူးမရတဲ့တွေ့လဲအဘေအာနာရှင်နိုင်ငံမှာမမရဘူးအဲ့ဒါကိုကုလသမဂ္ဂပေါ်လာခြင်းငိမ့်ချင်းငိမ့်ချင်းနဲ့အုံနေတဲ့ကုလသမဂ္ဂလည်းမလုပ်နိုင်ဘူးပြောချင်တာကတို့ကုလမကကိုယ်တိုင်လက်ပတ်လာထူတာတဲ့ဒီ NCA ကိုလပ်ကုအထူတာဟု SCA ကိုကျွန်မရှင်ကြီးမြောက်ထူပေါပိမြင်တဲ့ငါ့အနာကိုတင်လိုက်တာကုလသမဂ္ဂက လာတိုက်ပြီလားအခုလကျုလုံတဲ့လူတွေလာဖမ်းပြီလားအဲ့ဒါကြောင့်နေကလေးကအချုပ်ချာဖြစ်သွားပြန်အောင်ပြောချင်တယ်ကတို့ပြုထားတဲ့အချုပ်ချာဖြစ်တဲ့အတွက်ကျွန်တော်ပြည်တွင်းမှာရှိတဲ့ပြည်သူပြည်သားများရဲ့ဆုံးပြတ်ချက်တာအတီဒါဆိုရင်ဆုံးပြတ်ချက်အတီဖြစ်တဲ့လူပြည်သူပြည်သားများ80ရာခိုင်နှုန်းရဲ့အဆိုရအန်ယူဂျီရဲ့သဘောထားမပါပဲမြန်မာနိုင်ငံမျိုးဖြူစုနေဘဲမှာအောင်မြင်မှုမရှိလက်ခံမှုလည်းမရှိဘူးဖြစ်တဲ့ကဆွန်ဆန်က အာဆီယံကောင်ဆောင်များကအမေရိကန်သမ္မတခါအစအန်ယူဂျီသမ္မတကိုအရင်လာတွေ့ရမှာပြီးမှအန်ယူဂျီသမ္မတဒီပြည်သူကိုစာဗာဖြစ်ရှင်တယ်လဲကိုပြောပြီးမှာခင်ဗျာတော့ဂျိုမိုင်းရှင်ကြီးကိုသွားပြောရမှာသလိုရောမင်းတို့ဖယ်ခိုင်းနေပြီမင်းတို့ဖယ်ပေးလိုက်တော့မဖယ်သလိုတိုက်နေအကူကအဲ့လိုမဟုတ်ဘူးပေးနေတကယ်ဒီမူဒီစနေနဲ့ပြည်သူများဆန္ဒကိုသွားမဲ့လူကိုဘေးဖယ်ထားပြီးမှာသေရောဒီဂျိုမိုင်းရှင်ကြီးများ ਨੇ လူပဲလာလာပြီးတွေ့ လာလာပိပီရိုကောင်ငိမ့်ချင်ရင်ငိမ့်ချင်ရင်ဆွေးနေပွဲတွေနဲ့ပြောပြီးတော့ကျွန်တော်တို့ကိုจွ๋นแซခင်းဖို့จွ๋นตะทะยาเลโบจွ๋นแซเลโบတွေပဲအလုံးဝိုင်းလုတ်ပင်းနေကြတာအဲ့ဒါကိုသိတဲ့တိုင်းရင်းသားများလက်လက်ကြိုင်တိုက်နေတာကြားလာပြီဥမာကျွန်တော်တို့နိုင်ငံရေးသမားတွေအခုမှအငြင်းအငြင်းပန်ရတာအငြင်းပန်အခုမှရကြတာအခုရသွားပြီဘီအဲ့ဒီရသွားပြီဖြစ်တဲ့အတွက်အဲ့ဒါကိုကျွန်တော်တို့စူးစီးပြီးတော့ကိုယ့်ကိုစကားလာပြောရင်တို့စကားနားထောင်ကြမှာမလို့တို့ကကိုယ့်ကိုလာခရရမှာ မြန်မာနိုင်ငံကိုရူးလုံနေတာအန်ယူဂျီလုံနေတာရှင်းရှင်းလေးပဲအဲ့တော့ဒီအန်ယူဂျီကိုလာပြီးမပြောသေးဘားစကားမှာလက်မခံဘူးအဲ့တော့ဒီဖုံးနေတဲ့အပေါ်ကပြာကိုကျွန်တော်တို့အလင်းတန်းလေးပေါ်ဖို့တွေ့ဘာလောက်တယ်တို့ကပြစ်တာလေးတို့ကလိမ်ပြန်နေပြစ်တယ်ပြစ်တော်ဦးမနေ့ကကျွန်တော်တို့ဗားလေကျွန်တော်ပြန်ပြစ်တယ်မနေ့ကအဲ့ဒီဒုတက်ခွေမှုတိောက်နေအင်တာဗျူးတူတူလေကျွန်တော်နားထောင်လာရတယ်သူတို့ပဲပြက်လိုက်တာဋေပြေလို့ရရင်ပြက်ကြတာ အဲ့ဆိုရင်ကျွန်တော်တို့အလင်းနဲ့လေးမပေါ်လာဘူးလားဒီဒီမိုကရေစီအလင်းနဲ့အလင်းအမှဟိုကျွန်တော်တို့လိုဂလက်စီလိုပဲလင်းထိန်နေတဲ့အလင်းတော့အပေါ်ကနေတော့အလင်းလုံးဝမထွက်အောင်မိမျိုးစုံတဲ့ဒီအာနာရှင်တွေကလိုက်ကူကြီးလိုပဲကုန်ရက်ကြီးလိုပဲပင်းကူလိုပဲရတ်ထားတာရတ်ထားပြီးတော့အဲ့ဒီရတ်ထားအူကျွန်တော်တို့ကဖောက်ထွက်နေတာဖောက်ထွက်တော့ပဲပဲပထမလေးရောင်ကြီးလေးပေါ်လာပြီ first ray ပထမရောင်ကြီးစမြင်ပြီအဲ့ဒီကနေပဲ အနာမရှိတဲ့အလင်းတန်းအဲ့ဒီရောင်ကြီးတွေကတော့ဟိုဘက်တဘောက်ဒီဘက်တဘောက်ဒီကနေ့အလင်းတန်းကရောင်ကြီးတကွထဲ့မယ်ဒီကနေ့ရောင်ကြီးထဲ့မယ်ဒီကနေ့ရောင်ကြီးထဲ့မယ်ဒီလေးဘက်လေးတန်ကရောင်ကြီးတွေထွက်ပြီးအလင်းတန်းကြီးရောင်ကြီးကြီးဖြာတဲ့ဒီမူစီစနစ်ကြီးကိုကျွန်တော်တို့သွားတော်မှာဒါမဲ့စိုးစိုးလုံးကကျွန်တော်တို့ဒီကသိပ်ပညာရှင်ပြောသလိုပဲအဲ့ဒီအဆင့်ကိုမရောက်သေးဘူးကျွန်တော်တို့ဒီကနေဦးရှေ့ပြေးနမိ့တွေစမြင်ရပြီအဲ့တော့ပြောချင်တာကကျွန်တော်တို့မှလေ ဒီမိုကရေစီရဲ့ fast way တွေကိုမြင်နေရပြီဆိုလိုချင်တာကကျွန်တော်တို့ကိုဟန်တားထားတယ်နှီးမျိုးစုံတဲ့ဒီနေရာကိုမရောက်အောင်ထန့်တားထားတဲ့နေရာကနေဦးကျွန်တော်တို့စပြီဒီတော့ကျွန်တော်တို့ဒီဒီမိုကရေစီရောင်းကြီးတွေဖြာလာပြီအဲ့ဒီဖြာလာမှုကလေယနေ့ PDF နဲ့တိုင်းတာခေါင်းဆောင်များပြီ PDF မရှိဘဲနဲ့ ကျွန်တော်တို့ဒီဒီမိုးစီအလင်းနှန်းကိုဘယ်လိုမှယူပေးလို့မရဘူးမြည်တဲ့ငင်းငယ်ဆွေးနေပွဲမြည်တဲ့ဇဘဝိုင်းဆွေးနေပွဲမှမရဘူးဘာဖြစ်လို့လဲတစ်ခါကဇဘဝိုင်းဆွေးနေမဲ့လူကိုတိုင်စစ်တိုက်နေတာအစစ်တိုက်တဲ့လူကိုစစ်တယ်ပဲပြန်တိုက်ရမှာသူရွေးချယ်လို့ကိုယ်ရွေးချယ်တာナルကကလည်းအာနာရှင်စနစ်ကိုပାပြောက်ဖို့ဟာလက်နဲ့နဲ့ တို့ယဉ်ကျေးတာကိုကဖြင်းရှင်းပြီးမှဒါလဲကိုနိုင်ပြီးမှဆိုစလုံးကနင်ဂျာကြီးဆာမအဲ့ဒီချိန်မှာသူတို့မပါတော့ဘူးကျန်တဲ့ပြည်သူတွေအားလုံးနဲ့တိုင်းသားတွေအားလုံးဇူနိဝဲဆာမဒီမိုဒီစနစ်ကိုသွားမှာဒီမိုဒီစနစ်ကိုသွားမှာဒါလေခဏတော့ကျွန်တော်တို့ရဲ့ silent killer မှာဖြစ်တဲ့လေးတက်မရတာ၄လေးတက်ရအောင်လုပ်မယ်ရေးတက်မရတာကိုရေးတက်ရအောင်လုပ်မယ်ဇေဝတုတွေအကုန်လုံးဖမ်းမယ်ဇေအစ်စ်တွေပဲမြန်မာနိုင်ငံမှာထုတ်မယ်နော် အစားတော့အတူတူဈေးစုံတာတွေအကုန်လုံးဖမ်းမယ်ပြီးတော့မြန်မာနိုင်ငံပြည်အနေနဲ့ဘိန်းတွေပါတွေအကုန်လုံးဖမ်းမယ်အကုန်လုံးကောင်းအောင်လုပ်ယူအောင်အများကြီးလုတ်နေရာမှာအများကြီးဒါပေအိရိယာတွေအားလုံးရအောင်ရဖို့ကျွန်တော်တို့ကလူတိုင်းလူတိုင်းရောဂါတွေအားလုံးမဖြစ်အောင်တူတင်ကာကွယ်မှုတွေလုပ်မယ်ပြည်သူစေယုံတွေစောင့်မယ်ဒီအမကန်ကြီးနည်းနည်းလေးပေးပြီးတော့ပြည်သူတွေကိုအလကားကုပေးနိုင်အောင်အခုပဲကြီးသွေးမတော်တားမဆက်ယူတရားနိုင်ငံကတော့ မင်းရဲ့ကိုဖြတ်လိုက်တာနဲ့ဟိုဘက်မှာရှိတဲ့သေယုံကြီးကအလကားဒီဘာကုပေးနေတယ်။ကို့နိုင်ငံမှာမကုပေးနိုင်ဘူး။အဲ့လိုမျိုးကုပေးနေအောင်စီစဉ်ပေးမယ်။အများကြီးလှုပ်เสียရတယ်အများကြီး။ကိုကိုကိုအုပ်ချုပ်တာတဲ့အုပ်ပြည်သူတွေအသက်တွေရှေအောင်လုပ်အောင်မယ်။အများကြီးလှုပ်เสียရတယ်။ဒါကြောင့်ကျွန်တော်တို့ဒီအဲ့ဓာတွေအာလုံးဖြစ်ဖို့အခုကနေပြောတယ်လို့မတိုက်ပင်းနဲ့မှမရတာ။အဲ့ဒီအဆင်ကိုမရတော့သူကတားနေတာ။အာလုံးလာလိုက်ရင်ငင်းငယ်ကြီးအကျမ်းမဖက်ကြီး ကြက်ဖတ်တဲ့လူကလက်နက်လက်အတူတူတခြားတော့မရှိတဲ့လူကိုအကျမ်းမဖတ်ရည်လားဟောနေတယ်။သူကိုကြာတော့အကျမ်းဖတ်နေတာ။အဲ့တော့အဖြေကကျွန်တော်တို့ဒီ first ray of LIGO နည်းနေရပြီ။ကျွန်တော်တို့ဒီဒီမိုစီအလင်းန်းကြီးမကြခင်တောက်ပလာဖို့ကျွန်တော်တို့ဒီ PDF တွေနိုင်မှရမှာ။အဲ့ဒါအဖြေပဲ။ဆိုလိုချင်တာက ကျွန်တော်တို့ဒီအဆင့်ကိုရောက်ဖို့အတွက်အချိန်မှာအနည်း90မိနစ်ဆက်ခရရတယ်အနည်း90ခဏကငါကျွန်တော်ပြောဆိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေအထုတ်တွေထုတ်ပြီးတော့အနည်းနာရီခံခရရတယ်အသက်တွေဆုံးဖြူခရရတယ်အဲ့ဒီတိုင်းပဲပြည်သူတွေရဲ့အသက်တွေလည်းအများကြီးပေးရတယ်ခဏတဝိုင်းလို့ဆယ်လေးယောက်ယောဂါတွေနောစကန်စမောဂါရီအဲ့အဲ့ရုပ်ရှင်ကြီးကောင်းလို့အဲ့ဒါကိုမတာတဲ့အတွက် ဘာကူမတီဘာမကူနေမှဆိုင်ကိုကကိုလမ်းမှာပုံမှန်သွားနေတာသူတိုက်လဲလို့ဒေရတချို့ဆိုရင်ဒီမှာဟိုက်ဝေးလမ်းนี่မှာဒီ bus bus ကောင်းတဲ့လူတွေအလုပ်ချိန်မှာတက်မှတ်တာဘူးသူလိုဟိုက်ဝေးမောင်းတဲ့လူက၄နိုင်ပဲပြေးမောင်းမှာပဲပြီလူလဲရမယ်သူက၄နိုင်မဟုတ်ဘူး၆နိုင်မောင်းလိုက်အတော်ပြန်ဟိုနားရဲမကျေဘူးအဲ့လူတွေကအင်ငယ်ပြီးတော့ passenger တွေအသက်တွေအများကြီးဆုံးရှုံးနေတာအများကြီးမှအများကြီးပြောစရာရှိတယ်အဲ့တာမျိုးတွေအားလုံးကိုကာကွယ်ဖို့အတွက်ဒီမူစည်းအလင်းတမ်းမဲ့ အဲ့ဒီအလင်းတန်းလေးရောင်ကြည့်ပေါ်လာပြီအဲ့ဒီအတွက်လေကျွန်တော်တို့ဒီဒီအရေးတော်ဘုံနိုင်ကုန်နိုင်ရမယ်လို့ပြောချာလို့ယင်အတ္တိကတိနည်းနေတာရေးတယ်ဘာမှမပြောနဲ့ဘယ်နိုင်ငံမှကိုယ်ဘာမှမလုပ်ပေးဘူးအတ္တိကတိ PDF ပဲဒီနေ냐ညည်းများများပြောတဲ့လူတွေဟာကိုကိုအဲ့ဒီအစင်မရအောင်လာလာတိုက်လာပိတ်နေတဲ့လူပဲဘာဖြစ်လို့လဲသူတို့ကအဲ့ဒီအစင်နဲ့သူကိုယ်ခြင်ထားတာကိုခရှင်းလေးပဲအဖြစ်က ကျွန်တော်တို့ဒီလမ်းကျဉ်းထဲတွိုင်းရင်ကျွန်တော်တို့အလင်းတန်းနေပေါ်လာပြီအဲ့ဒီအလင်းတန်းတောက်ပနေတဲ့အလင်းတန်းကြီးကိုလေ PDF တွေပဲပေါ်ဆောင်ပေးနိုင်မယ်လို့ပြောကြလို့ရင်အကြီးရောပုံနိုင်ကုန်နိုင်ရပါပြီအားလုံးမင်္ဂလာပါ